ကျွန်တော်ဝင်ခမယ်နှုတ်ကပတ်တော်ကတော့အင်္ဂလိပ်ခေါင်းစဉ်နဲ့ဆိုလို့ရှိရင်တော့ cosmic level spiritual welfare လို့ခေါ်ပါတယ် cosmic level spiritual welfare အာကာသကောင်းကင်တိုက်ပွဲလို့အဓိပ္ပာယ်ရပါတယ်အာကာသကောင်းကင်၌ဖြစ်သောဝိညာဉ်စစ်ပွဲလို့လည်းအဓိပ္ပာယ်ရပါတယ်ဒီအကြောင်းအရာကိုကျွန်တော်ဒီနေ့မှာဦးစားပေးပြီးတော့ရှင်းပြသွားမှာဖြစ်ပါတယ်တမန်ကျမ်းစာနဲ့အခြေခံပြီးတော့ဦးစားပေးပြီးရှင်းပြသွားမှာဖြစ်ပါတယ်ယနေ့ပြစ္ဆုတ်ပံကာလနဲ့ပတ်သက်ပြီးတော့လေကျွန်တော်တို့ဘုရားသခင်ပြောစီလို့တလောက်ကျွန်တော်ဒီနေ့မှာကျွန်တော်ထည့်ပြီးတော့လေပြောသွားမှာဖြစ်ပါတယ်ဦးစားပေးရတော့တမန်ကျမ်းစာကိုအရင်ဆုံးကျွန်တော်တို့အခြေခံပါတယ်ကျွန်တော်ငွေငှားသမျှနှုတ်ကပတ်တော်အားလုံးကတော့ကျမ်းစာရဲ့အခြေအုပ်မြစ်ကနေပဲလာတယ်ဆိုတာကိုတော့အရောက်တိုင်းအောင်နားလဲစေခြင်းနဲ့မိမိရဲ့အလိုအလျောက်မဟုတ်ဘဲနဲ့ကျမ်းစာနဲ့ကျမ်းချက်တွေကနေတဆင့်အခြေခံပြီးတော့ဝေငှခြင်းဖြစ်ပါတယ်ကျွန်တော်ရဲ့အခြေခံတဲ့အရာအားလုံးကတော့တမိုင်းကြောင်းနေစာအုပ်စာပေတွေ Google မှာရှိတဲ့ research လုပ်ထားတဲ့ရှာဖွေမှုတွေထက်ဒီကျမ်းစာကိုကျွန်တော်ပို့ပြီးဦးစားပေးပြီးအခြေခံပါတယ်ဘာလို့လဲဆိုတော့ဒါဟာကျွန်တော်ရဲ့ဖရာသခင်ရဲ့နှုတ်ကပတ်တော်ကျွန်တော်ရဲ့အုံမြစ်ဖြစ်ပါတယ်ကျန်တဲ့အရာတွေကတော့အထောက်အကူဖြစ်စေဖို့အတွက်နားလည်ဖို့အတွက်ပို့ပြီးတော့လွယ်ကူအောင်ပို့ပြီးတော့လည်းတမိုင်းနဲ့တကွာတိတိကျကျလေးဖြစ်အောင်သာအထောက်အကူအနေနဲ့အခြားအရာတွေကိုထည့်ပြောခြင်းဖြစ်ပါတယ်ကျွန်တော်ရဲ့အခြေခံအုံမြစ်ကတော့ဒီတမကျမ်းစာပဲဖြစ်တယ်အာမင်အားလုံးတကယ်ချင်းတွေကိုဖိတ်ခေါ်ရအောင်နှုတ်ကပတ်တော်ကိုခံယူဖို့အတွက် Facebook မှာလည်း share ပေးရအောင်မိတ်ဆွေတကယ်ချင်းတွေကိုလည်း mention ခေါ်ရအောင်ပြီးတော့ပါဝင်ကြတဲ့ညီကောင်မတော်မတယောက်ချင်းစီတိုင်းเนาะ comment မှာလည်းကိုဗီနေရနေပါဝင်နေတယ်ဆိုတာကိုလည်းကျွန်တော်ကို Facebook ရဲ့ comment လေးမှာလည်းထည့်ပြီးတော့ရေးပေးပါတကယ်လို့များမိမိပါဝင်တဲ့နိုင်ငံဟာမြန်မာနိုင်ငံရဲ့ပြင်ပနိုင်ငံဖြစ်တယ်ဆိုလို့ရှိရင်တော့ Facebook မှာနိုင်ငံကိုထည့်ရေးပေးပါတကယ်လို့မြန်မာပြည်တွင်းထဲမှာဖြစ်တယ်ဆိုရင်တော့မြန်မာနိုင်ငံရဲ့ပေမျိုးကနေပြီးတော့နှုတ်ကပတ်တော်ခံယူနေလဲဆိုတာကိုလည်းထည့်ပြီးတော့ပြောပြဖို့အတွက်အားလုံးကိုဖိတ်ခေါ်ချင်ပါတယ်နှုတ်ကပတ်တော်ခံယူတဲ့အခါမှာလည်းနှုတ်စာအုပ်လေးတွေနဲ့တေချာလိုက်မှတ်ဖို့အတွက်ပြောပြချင်ပါတယ်ဒီနေ့နှုတ်ကပတ်တော်ကတော့အကယ်လို့တင့်ဟာနိုင်ငံအတွက်ကိုစားပြုပြီးဆူတောင်းနေတဲ့သူဖြစ်တယ်ဆိုရင်တော့ပို့ပြီးတော့တင့်အတွက်ဘဝတုတ္တလည်းရမယ်ပြီးတော့နားလေဘုရားသခင်တင့်ကိုလည်းဘလို့ဆူတောင်းဝိညာဉ်တိုက်ပွဲဝင်ရလဲဆိုတာကိုလည်းဒီနေ့မှာဘုရားရှင်ကဖွင့်ပြมาဖြစ်ပါတယ်ကျွန်တော်လည်းဆူတောင်းသူရဲကောင်းတွေကိုဒီနေ့နှုတ်ကပတ်တော်သင်ကြားခြင်းပါတယ်အကယ်လို့သင်ဟာဆူတောင်းခြင်း၌စိတ်ဝင်စားဖို့ဆိုရင်တော့ဒီနေ့နှုတ်ကပတ်တော်ကတော့အနည်းငယ်သင်အတွက်မြင့်တယ်လို့ခံစားရမယ်မလို့အဘူးလို့ခံစားရလိမ့်မယ်ဒါပေမဲ့လည်းဒီနေ့နှုတ်ကပတ်တော်ဟာဆူတောင်းတဲ့သူတွေအတွက်တော့ဒါမှမဟုတ်ငါဒီကာလမြန်မာပြည်အတွက်ဆူတောင်းခြင်းလေငါဒီကာလကမ္ဘာမှာရှိတဲ့နိုင်ငံတွေအတွက်ကိုစားပြုပြီးဆူတောင်းခြင်းလေဆိုရင်တော့သင်အတွက်ဒီနေ့နှုတ်ကပတ်တော်ဟာတိတ်ကိုအရေးကြီးလွန်းတဲ့နှုတ်ကပတ်တော်ဖြစ်တယ်ဆိုတာကိုပြောပြခြင်းလေကျွန်တော်ဒီနေ့နှုတ်ကပတ်တော်ခေါင်းစဉ်ကတော့အင်္ဂလိပ်ခေါင်းစဉ်လေဆိုရင်တော့cosmic level spiritual welfare လို့အဓိပ္ပာယ်ရပါတယ်မြန်မာအနေနဲ့ခေါ်မယ်ဆိုရင်တော့အာကာသကောင်းကင်ဤစစ်ပွဲလို့အဓိပ္ပာယ်ရပါတယ်ဝိညာဉ်တိုက်ပွဲလို့လည်းအဓိပ္ပာယ်ရပါတယ်ဒီနေ့မှာဒီအာကာသကောင်းကင် level မှာရှိတဲ့ဝိညာဉ်တွေရဲ့အကြောင်းကျွန်တော်ရှင်းပြသွားမှာဖြစ်ပါတယ်အာကာသကောင်းကင်ရဲ့တကူအစိုးရတဲ့စာတန်နဲ့အတူကဘာကြီးကိုဘလို့ကြီးစိုးနေလဲခြေလဲနေလဲဆိုတဲ့နှစိုးတွေအကြောင်းကိုဒီနေ့မှာရှင်းပြသွားမှာဖြစ်ပါတယ်ကျွန်တော်တို့တည်တလောက်ကတော့လောကမှာမြင်လာသမျှအရာအားလုံးကတော့ဒါသူကြောင့်သူဒီလိုရွေးချယ်လို့သူဒီလိုဆုံးဖြတ်လို့ तू ကမစင်စားဘူး तू ကဒီလိုမျိုးလုပ်တယ်ကျွန်တော်တို့အားလုံးကတော့ထင်တာမြေကြီးမှာဖြစ်နေတဲ့အရာတွေအားလုံးကျွန်တော်တို့ကလူလုပ်တယ်လို့ထင်တယ်မြေကြီးမှာဖြစ်ပျက်သမျှအရာအားလုံးဟာလူမဟုတ်ပါဘူးမြေကြီးမှာဖြစ်ပျက်သမျှအားလုံးရဲ့နောက်ွယ်ရာမှာဝိညာဉ်ရှိပါတယ်အဲ့ဒီ spirit ကတော့ဘယ်သူတွေလဲဆိုရင်တော့စာရမဏေရဲ့စာရမဏေရဲ့တမန်လို့လည်းခေါ်တယ်။ဘာလို့လဲဆိုတော့ဗျာဒိစနစ်မှာနဂါးနဲ့သူ ਈ တမန်လို့ပြောတဲ့အတွက်စာရမဏေနဲ့သူ့ရဲ့တမန်ဆိုတာကောင်းကင်တမန်ပြတ်တွေကိုပြောခြင်းဖြစ်တယ်။စာရန်ကကောင်းကင်ကနေပြီးတော့ဘုရားသခင်နှင်ထုတ်တဲ့နောက်မှာတတိယကောင်းကင်ကနေပြုတ်ကြတဲ့အခါမှာစာရန်နဲ့အတူကောင်းကင်တမန်သုံးစုမှတစုပါသွားတယ်။ကောင်းကင်မှာရှိတဲ့ရေတွက်လို့မရတဲ့ကောင်းကင်တမန်တွေဘုရားသခင်ရဲ့ကောင်းကင်တမန်ရဲ့သုံးပုံတပုံကိုစာရန်ကသူပြုတ်ကြတဲ့ကာလမှာသူနဲ့ခေါ်သွားခဲ့တယ်စာရန်ဟာလည်းကောင်းကင်တပံပဲသူကတော့လူစီဖာနတ်နတ်သားမိုးတောက်ကျဲကျမ်းစာထဲမှာကောင်းကင်တပံတွေကိုကျဲလို့လည်းခေါ်တယ်ကျွန်တော်တို့မြင်ရတဲ့ star တွေကတော့ကောင်းကင်တပံမဟုတ်ပါဘူးဒါပေမဲ့ကောင်းကင်တပံတွေကိုလည်းကျဲနဲ့ခိုင်းနှိုင်းပြီးတော့ကျမ်းစာကရေးထားတာရှိပါတယ်အဲ့ဒီထဲမှာမှဘုရားသခင်ဖန်ဆင်းထားတဲ့ကောင်းကင်တပံ3စုတစုကိုလူစီဖာဟာဘုရားသခင်နှင်ထုတ်ပြီးနောက်မှာသူနဲ့အတူဒီ3ပုံတပုံကိုသူနဲ့အတူပြန်ပြီးတော့ခေါ်သွားတယ်ဆိုတော့ကျွန်တော်တို့တွေးရှိရပါတယ်အဒီမှာစာရန်သူပြုတ်ကြလာတဲ့ခါဗမာနေလဲဆိုရင်သူ့ရဲ့အဓိကပိုင်နက်ကတော့ဒီမြေကြီးပါမယ်
ပြီးတဲ့ခါမှာအာကာသကောင်းကင်လို့ပြောတဲ့ဒုတိယကောင်းကင်ပါလိုက်မယ်အဲ့တော့ကောင်းကင်ကတော့ဘုရားသခင်ရှိတဲ့ကောင်းကင်ဘုံကိုတော့တတိယကောင်းကင်လို့ခေါ်တယ်အဲ့ဒါကတော့ဘုရားသခင်ရဲ့ပလင်ဘုရားသခင်ရဲ့ဗိမ္မာန်တော်ဘုရားသခင်ကျင်းဝတ်တဲ့နေရာဖြစ်ပါတယ်အဲ့ဒီနေရာကတော့စာတန်မရှိဘူးဖြစ်တယ်စာတန်ဘာမှရှိတယ်စာတန်ကအခုလက်ရှိဘာမှရှိလဲဆိုရင်ဒုတိယကောင်းကင်အာကာသကောင်းကင်မှာသူရှိပါတယ်ဒီမြေကြီးမှာစာတန်မရှိပါဘူးသူကိုယ်တိုင်လာရင်လည်းလာမယ်ဒါပေမဲ့သူ့ရဲ့အဓိကသူနေနေတဲ့ပလင်သူနေနေတဲ့နေရာကတော့အာကာသကောင်းကင်မှာဖြစ်ပါတယ်ဒီအကြောင်းလေးကိုကျွန်တော်အာကာသကောင်းကင်မှာရှိတဲ့စစ်ပွဲအကြောင်းလေးကိုကျမ်းစာတစ်ပိုက်ကိုဖတ်ရင်းနဲ့ကျွန်တော်အစပြုပြီးရှင်းပြခြင်းနဲ့ဗျာဒိအခန်းကြီး7အခန်းငယ်9မှာဖြစ်ပါတယ်ဗျာဒိ7အခန်းငယ်9အားလုံးဒီအရောက်ဖတ်ကြည့်အောင်ကောင်းကင်၌စစ်ဖြစ်၏မိခေလာနှင့်သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏နဂါးနှင့်သူ၏တမန်တို့သည်စစ်တိုက်၍မနိုင်ကြကောင်းကင်၌လည်းသူတို့နေစရာမရှိထိုအခါဤလောကတစ်နိုင်ငံလုံးကိုလှည့်ပြား၍မာနစာတန်အမည်ရှိသောရှေးမွေဟောင်းတီးဟူသောနဂါးကြီးကို၎င်းသူနှင့်အတူသူ၏တမန်တို့ကို၎င်းမြေကြီးတို့ချလိုက်ကြ၏ကောင်းကင်ဘုံ၌ကြီးသောအတန်ကယခုမှကယ်တင်ခြင်းဖြစ်၏တကိုးတော်လည်းဖြစ်၏ငါတို့၏ဖျားသခင်နိုင်ငံတော်နှင့်သူ၏ခရစ်တော်၏အာနာတော်ဆက်လည်းဖြစ်၏အကြောင်းမူကားငါတို့ညီအကိုများကိုငါတို့ဖျားသခင်ရှေးတော်၌နေညာမပြတ်အပြစ်တင်သောရန်သူကိုအောက်သို့ချလိုက်လေပြီစာတန်မနက်ကဘာမှရှိလဲဆိုတော့အာကာသကောင်းကင်မှာရှိတယ်ဘယ်အချိန်မှသူဟာမြေကြီးကိုနောက်တစ်ချိန်ကောင်းကင်ကိုပြန်သွားလို့မရတော့နောက်တစ်ချိန်အာကာသကောင်းကင်ကိုသူပြန်တက်လို့မရတော့ဘယ်အချိန်မှသူပြုတ်ကြမလဲဆိုတော့ဗျာဒိအခန်းကြီး7ကဘေးဒဏ်ကြီး9နှစ်ရဲ့အလယ်မှာဖြစ်ခဲ့တဲ့အကြောင်းပါစာဒဏ်ကဘေးဒဏ်ကြီး9နှစ်ရဲ့အလယ်မှာအာကာသကောင်းကင်ကနေပြီးတော့ဒီမြေကြီးပေါ်ကိုသူပြုတ်ကြလာလိမ့်မယ်အဲ့ဒီကာလမှာမြေကြီးဟာအလွန်ကြောက်မက်ဖွယ်ရာနေ့ရောက်လာတယ်အဲ့ဒီကာလကိုဘာလို့ခေါ်လဲဆိုတော့ကြီးစွာသောဆင်းရဲဒုက္ခလို့လည်းခေါ်တယ်။ဘာလို့လဲဆိုတော့စာတန်မြေကြီးကိုရောက်လာလို့။အဲ့ဒါက3နှစ်ခွဲပဲဖြစ်တယ်။အခုလက်ရှိမှာစာတန်ရဲ့နိုင်ငံကတော့မြေကြီးမှာတည်ထောင်နေတယ်။ဒါပေမဲ့စာတန်ကိုယ်တိုင်ရဲ့ဘာမှရှိတယ်ဆိုရင်အာကာသကောင်းကင်မှာရှိတယ်ဆိုတာကိုဗျာဒိတ်စနစ်ကိုကြည့်ရင်သိရတယ်။အဲ့ဒီအာကာသကောင်းကင်မှာတရက်မှာတော့မိခေလာနဲ့စာတန်နဲ့ဘာဖြစ်မလဲဆိုတော့ကောင်းကင်နေပေမှာစစ်ဖြစ်မယ်။အဲ့ဒီစစ်ဖြစ်တဲ့အချိန်မှာစာတန်တယောက်တည်းမိခေလာတယောက်တည်းဟို1 by 1မဟုတ်ဘူး။ MMA လိုမျိုးတယောက်ချင်းတယောက်ချင်းချတာမျိုးမဟုတ်ဘဲနဲ့မိခေလာနဲ့စာဒန်နဲ့ဟာမိခေလာမှာလည်းကောင်းကင်တမန်အဖွဲ့ပါတယ်စာဒန်မှာလည်းကောင်းကင်တမန်အဖွဲ့ပါတယ်အဲ့တော့သူတို့အဲ့မှာကောင်းကင်မှာစစ်ဖြစ်တဲ့အချိန်မှာမိခေလာကနိုင်သွားပြီးတော့စာဒန်ကရှုံးတဲ့အတွက်ဒီမြေကြီးကိုပြုတ်ကျလာခဲ့တယ်သူဟာအာကာသကောင်းကင်မှာနေခွင့်မရတော့ဘူးအဲ့ဒီခါမှာကောင်းကင်မှာရှိတဲ့တရဝါတွေကပျော်တယ်ကောင်းကင်ကဘာလို့တရဝါတွေကဘာလို့ပျော်လဲအမြဲတမ်းအပြစ်တင်ဖို့အတွက်ရောက်ရောက်လာတဲ့အပြစ်တင်ရှုံးချသူစာဒန်ကြီးကအာကာသမှာနေလို့မရတော့ဘူး။သူကမြေကြီးကိုပြုတ်ကျလာခဲ့ပြီ။အဲ့ဒီကာလမှာစာရန်ကကြာကြာမနေရအောင်။၃နှစ်ခွဲပဲသူအကြဆုံးနေရတယ်။ပြီးတဲ့ခါမှာတော့စာရန်ကိုကောင်းကင်တမန်တစ်ပါးကတန်ကြိုးနဲ့ချီနှောင်ပြီးတော့စာရန်ကိုအနက်ဆုံးသောတွင်းထဲမှာတန်ကြိုးနဲ့ချီထားပြီးတော့တကားပိတ်ထားလိုက်တယ်။စာရန်လာလို့မရအောင်။အဲ့ဒီကာလကတော့အနှစ်တစ်ထောင်ကာလမှာဖြစ်ပါတယ်။ကျွန်တော်ဦးစားပေးရတော့ကောင်းကင်မှာဆစ်ဖြစ်တဲ့အကြောင်း။အငယ်ခုနှစ်ကိုပြန်ကြည့်စေချင်တယ်။အားလုံးကြည့်ကြအောင်ကောင်းကင်၌စစ်ဖြစ်၏တဲ့ကောင်းကင်၌စစ်ဖြစ်၏မိခေလာနှင့်သူ၏ကောင်းကင်တမန်တို့သည်နဂါးကိုစစ်တိုက်ကြ၏ဟာတကယ်စစ်ပွဲကဘာမှဖြစ်နေလဲဆိုတော့ကောင်းကင်မှာဖြစ်နေတယ်ကျွန်တော်တို့ကမသိကျွန်တော်တို့ထင်တာမြေကြီးမှာပြဿနာတစ်ခုခုဖြစ်ပြီဆိုကျွန်တော်တို့ကဒါဟိုလူကဒီလိုရွေးချယ်လို့ဒီလူကပြဿနာဟိုလူကပြဿနာတကယ်စစ်ပွဲအစ်စ်ကမြေကြီးမှာမဟုတ်ပါဘူးကောင်းကင်မှာဖြစ်ပါတယ်တကယ်လို့စာရန်ကိုအမိပြုတ်ပြီးတော့စတိုက်တော်၎င်းဥဆောင်တော်၎င်းစာတန်ရဲ့ပါပါအမိပြုရင်ကောင်းကင်မှာစစ်ဖြစ်တဲ့အခါစာတန်ရှုံးသွားရင်မြေကြီးမှာရှိတဲ့သူလည်းရှုံးသွားပါတယ်အဲ့တော့ကောင်းကင်မှာဖြစ်သည်မအရာအားလုံးကမြေကြီးမှာပြန်မြင်ရတယ်ကောင်းကင်မှာဘုရားသခင်ဘက်ကစစ်နိုင်ရင်မြေကြီးမှာဘုရားသခင်ရဲ့နိုင်ငံတော်အုပ်ဆိုးလာတယ်ကောင်းကင်မှာစာတန်ဘက်ကစစ်နိုင်ရင်မြေကြီးမှာစာတန်ရဲ့အမောက်နိုင်ငံကြီးကအုပ်ဆိုးလာတယ်အဲ့တော့အဲ့လိုပြောလို့စဘုရားသခင်ဘက်ကအရှုံးရှိလို့လားဘုရားသခင်ဘက်ကတော့အရှုံးမရှိပါဘူးဖျားသခင်ဘက်ကအရှုံးတော့မရှိပေမဲ့ယုံကြည်သူတွေစုမတောင်းတဲ့အခါဖျားသခင်ဘက်ကစစ်မတိုက်ဘူးဖြစ်တယ်။ယုံကြည်သူတွေစုတောင်းမှပဲဖျားသခင်ကစစ်တိုက်တယ်ဆိုတာကိုတွေ့ရတယ်။ယုံကြည်သူတွေရဲ့စုတောင်းချက်နဲ့အတူဖျားသခင်ကကောင်းကင်မှာသူ့ကောင်းကင်တပံတွေကိုအလုလုစေတယ်။အဲ့ဒါကိုဘယ်မှာတွေ့ရလဲဆိုတော့ဒန်ယေလအနာဂတ်ကျမ်းအခန်းကြီး10မှာတွေ့ရတယ်။ဒန်ယေလ21ရက်အစာရှောင်တဲ့အခါမှာကောင်းကင်တပံတွေအလုစားလုပ်လာတယ်။ဒန်ယေလအစာရှောင်တဲ့အတွက်ကောင်းကင်မှာစစ်ဖြစ်လာတယ်။မိခေလာကိုယ်တိုင်ဝင်တိုက်တယ်။
ဒါကြောင့်ဖျားသခင်ဘက်ကတော့အရှုံးမရှိဘူးဒါပေမဲ့ယုံကြည်သူတွေစုမတောင်းတဲ့အခါကောင်းခင်မှာတိုက်ပွဲမရှိဘူးတိုက်ရင်တောင်မှယုံကြည်သူတွေကစုတောင်းခြင်းအားလျှော့တဲ့အတွက်ဖျားသခင်ရဲ့နိုင်ငံတော်ဟာမြေကြီးမှာတည်ထောင်တာကိုမမြင်ရအောင်ဒါကြောင့်စာတန်ကပို့ပြီးတော့အုပ်ဆိုးခွင့်ရလာတယ်ဒါဆိုတကယ်စစ်ပွဲအစ်စ်ကတော့ဗျာဒိတ်အခန်းကြီးစနစ်အငယ်9အရာကောင်းကင်၌စစ်ဖြစ်၏လို့ပြောတာအဲ့ဒီစစ်ပွဲသည်တတိယကောင်းကင်ဖျားသခင်ရှိတဲ့ကောင်းကင်ဘုံမှာဖြစ်တဲ့စစ်ပွဲမဟုတ်ဘူးဒီစစ်ပွဲကတော့အာကာသကောင်းကင်စာတန်ရှိတဲ့နေရာမှာဖြစ်တဲ့စစ်ပွဲဖြစ်တယ်ဟောဒီအာကာသကောင်းကင်မှာစစ်ဖြစ်တယ်နော် Cosmic War Cosmic Warfare လို့ခေါ်တယ်အာကာသနယ်ပယ်မှာဖြစ်တဲ့တိုက်ပွဲဒါဒီတော့ကျွန်တော်တို့အကျမ်းစာလေးကိုစပြီးတော့နော်ဒီ Cosmic Level Spiritual Warfare နဲ့ပတ်သက်ပြီးကျွန်တော်ဒီနေ့မှာစပြီးတော့ရှင်းပြခြင်းပါတယ်အဒီအရာကိုကျွန်တော်အချက်၅ချက်နဲ့ကျွန်တော်ပြင်ဆင်ထားတယ်အဲ့တော့ cosmic level spiritual warfare မှာအာကာသနယ်ပယ်ကနေချဲလေအုပ်ဆိုးတဲ့နတ်ဆိုးတွေရဲ့အကြောင်းကိုကျွန်တော်အချက်၅ချက်နဲ့ပြင်ဆင်ထားတယ်အဲ့တော့အရင်ဆုံးကျွန်တော်တို့သိရမယ့်အပိုင်းကတော့ဝိညာဉ်တိုက်ပွဲနဲ့ပတ်သက်ပြီးအရင်ဆုံးသိရမှာတကယ်တိုက်ပွဲအစ်စ်ကမြေကြီးမှာမဟုတ်ပါဘူးတကယ်တိုက်ပွဲအစ်စ်ကကောင်းကင်မှာဖြစ်တယ်ဆိုတော့မမေ့ပါနဲ့တကယ်တိုက်ပွဲအစ်စ်ကမြင်ရတဲ့နယ်ပယ်မှာမရှိပါဘူးတကယ်တိုက်ပွဲအစ်စ်ကမမြင်ရတဲ့နယ်ပယ်မှာရှိပါတယ်ခါနန်ပြည်ကိုစစ်ဝင်တိုက်တဲ့အချိန်မှာယေရီခေါမြို့ကိုဝင်တိုက်ဖို့အတွက်ယေရီခေါမြို့ယူကြီးပိတ်ထားတယ်။အဲ့ဒီယေရီခေါမြို့ယူကြီးကိုဖြိုချဖို့အတွက်ဘုရားသခင်ကဓာတ်တွေလှန်နေလို့မတုံးခိုင်းပါဘူး။ဘုရားသခင်ကဝိညာဉ်လောကမှာရှိတဲ့နတ်ဆိုးကိုဘယ်လိုမျိုးဖယ်ရှားရမလဲဆိုတာဘုရားသင်ပေးတယ်။အဲ့ဒီခါမှာယောရှုကိုဘုရားပြောတယ်။ယေရီခေါမြို့ယူကြီးကို9ကြိမ်ပတ်ရမယ်။6ကြိမ်တော့အတန်မထွက်နဲ့ဒါပဲနောက်ဆုံးအချိန်မှာတော့အာရပါရနဲ့အတန်ကုန်ကြွေးကြော်ရမယ်။အော်ရာလကားအော်ရာမဟုတ်ဘူးအော်ရာအပြောအော်ရာမဟုတ်ဘူးအဲ့ဒီအရာရဲ့နောက်ွယ်ရာမှာ spiritual warfare ဆိုတာရှိတယ်အဲ့ဒီအရာရဲ့နောက်ွယ်ရာမှာမမြင်ရတဲ့နေပယ်မှာတိုက်ပွဲတွေဖြစ်ကုန်တယ်ကျွန်တော်တို့ကြွေးကြော်ခြင်းရဲ့နောက်ွယ်ရာမှာမမြင်ရတဲ့နေပယ်မှာတိုက်ပွဲတွေရှိတယ်တခါတခါမှာကျွန်တော်တို့ဟိုမြူးကြွားတဲ့တခြင်းတန်စင်တွေတီးခတ်ပြီးတော့ကျွန်တော်တို့အားရပါရမိနစ်အနည်းငယ်အော်လိုက်တယ်အဲ့ဒီအော်ခြင်းကအလကားမပြီးသွားဘူးအဲ့ဒီအော်ခြင်းရဲ့နောက်ွယ်မှာဝိညာဉ်လောကမှာတိုက်ပွဲတွေဖြစ်ကုန်တယ်ဝိညာဉ်လောကမှာအမှောင်ထုကြီးကပြိုကျကုန်တယ်ဒါကြောင့်ဘုရားကယောရှုကိုပြောတယ်ခါနန်ပြည်ကိုသိမ်းတဲ့အခါမှာအရင်ဆုံးတော့အဲ့ဒီမြို့ကို9ချိန်ပတ်ရမယ်ပတ်တဲ့အခါမှာအတန်တိတ်ပြီးပတ်ရမယ်နောက်ဆုံးတစ်ချိန်မှာတော့ကျွေးကြော်ရမယ်အဲ့ဒီ9ချိန်ပြီးတဲ့အချိန်မှာတော့ယေရီခေါမြို့ယူကြီးကဝုန်းကနေပြိုကျသွားတယ်ယေရီခေါမြို့ယူကြီးပြိုကျဖို့အတွက်မြို့ယိုးကကြာတော့မခိုင်လို့မဟုတ်ပါဘူးယေရီခေါမြို့ယိုးကသေးလို့လည်းမဟုတ်ပါဘူးယေရီခေါမြို့ယိုးကအကြီးကြီးပဲအဲ့ဒီခေတ်မှာရှိတဲ့ခါနန်ပြည်မှာရှိတဲ့မြို့ယိုးတွေကဘယ်လောက်တောင်ကြီးလဲဆိုတော့မိုးကောင်းကင်အထိထိတဲ့မြို့ယိုးလို့ပြောတယ်။မိုးတိမ်အထိရောက်တဲ့မြို့ယိုးတွေကအယံမြင့်တယ်။အဲ့ဒီမြို့ယိုးကြီးတွေကရုတ်တရက်ပြိုကျဖို့ဆိုတာဒီမြို့ယိုးတွေဟာတကယ်လို့များလူလက်နဲ့ပဲစောက်ထားတယ်ဆိုရင်ယောရှုတို့ကြွေးကြော်ယုံနဲ့မပြိုကျနိုင်ဘူး။ဒီမြို့ယိုးတွေရဲ့နောက်ွယ်ရမှာစာတန်နဲ့တီဆောက်ထားတဲ့ပြိုဝတ်ချက်တွေရှိတယ်။ဒီမြို့ယိုးကိုတီဆောက်တဲ့အချိန်မှာကောင်းကင်တမန်ဖြစ်တဲ့စာတန်ရဲ့ကောင်းကင်တမန်တွေရဲ့အကူအညီတွေအများကြီးပါတယ်။စာတန်ရဲ့ကောင်းကင်တမန်တွေရဲ့ဖွင့်ပြတဲ့ဖွင့်ပြချက်တွေနဲ့ရေဒီယာတွေခြေပြီးတော့စောက်ထားတာတွေအများကြီးရှိတယ်။ဒါကြောင့်ဒီမြို့ယိုးကြီးပြိုကျဖို့ကတော့လူလက်နဲ့ဖြိုလို့မရဘူး။ဘာဖြစ်လို့လဲ?ဒီမြို့ယိုးကလူလက်နဲ့ပဲစောက်ထားတာမဟုတ်ပါဘူး။သုံးတာတော့လူလက်ကိုသုံးခဲ့လိမ့်မယ်။လူတွေရဲ့လက်တွေနဲ့စောက်ခဲ့လိမ့်မယ်။ဒါပေမဲ့ဒီမြို့ယိုးရဲ့အတကယ်တိစောက်တဲ့အချိန်မှာတော့နောက်ွယ်ရမှာမမြင်ရတဲ့နေပယ်မှာရန်သူရှိတယ်။ဒါကြောင့်ဒီမျိုးယိုးကခိုင်ခက်ဒါကြောင့်ခါနန်ပြည်ကိုနတ်ဆိုးတွေကသိမ်းတာဒါကြောင့်ခါနန်ပြည်ဆိုတာမမြင်ရတဲ့လောကကအာကာသကောင်းကင်ကနတ်တွေကအဓိကအုပ်ချုပ်တယ်ဒါကြောင့်ခါနန်ပြည်မှာနတ်ဝိဇ္ဇာပညာတွေအရန်ပေါ်များတယ်ခါနန်ပြည်ဟာနတ်ဆိုးခြေလေထားတဲ့တိုင်းပြည်ဖြစ်တယ်ခါနန်ပြည်မှာနတ်ဖီလင်တွေရှိတယ်ခါနန်ပြည်မှာနတ်ဖီလင်ဆိုတာဂျိုင်းယန့်တွေခန္ဓာကိုယ်ကြီးမားတဲ့သူတွေရှိတယ်ဒီသူတွေကဘုရားသခင်ယွန်းရှာတော့အမျိုးဒါဆိုဘလို့ဖြစ်လို့ဒီလူတွေကခါနန်ပြည်မှာမွေးလာကြတာလဲခါနန်ပြည်ဟာနတ်ဆိုးလောကကြီးခြေလေထားတဲ့ဒေတာဖြစ်ပါတယ်။ဒါကြောင့်ယေရီခေါတတိုင်းပင်လည်းဒီနတ်ဆိုးလောကရဲ့တကိုးတွေနဲ့ပေါင်းဆက်ပြီးတော့စောက်ထားတဲ့မြို့ယိုးတွေဖြစ်တယ်။ဒါကြောင့်ဖခင်ကပြောတယ်ဒီမြို့ယိုးကိုတော့မင်းတို့ဒီတိုင်းကြော်လို့မရဘူး။ဒီတိုင်းတိုက်လို့မရနိုင်ဘူး။ဒီမြို့ယိုးကမြင်ရတဲ့ခွန်အားမဟုတ်ဘူး။ဒီမြို့ယိုးရဲ့ခွန်အားအစစ်ကမမြင်ရတဲ့နေပယ်မှာရှိတယ်။ဒါကြောင့်တင့်ကိုကျွန်တော်သိစေချင်တယ်။တစ်ခါတစ်ခါမှတင့်ထိုးဖောက်မှုမမြင်ရအောင်။တင့်နိုင်ငံအတွက်တော့၎င်းတင့်ရဲ့မြို့အတွက်တော့၎င်းတင်းရဲ့မိသားစုအတွက်တော့လကောက်တင်းရဲ့မိတ်ဆွေတငယ်ချင်းအတိုင်းဝိုင်းအတွက်တော့လကောက်ထိုးဖောက်မှုတွေမမြင်ရဘူးတင်းဆူတောင်းတဲ့ခါမှာတင်းပြဿနာတွေကိုကြော်လွားတယ်ရင်ဆိုင်တယ်အားရပါရနဲ့လည်းလှုပ်တယ်စူးစမ်းပြီးလှုပ်တယ်အောင်မြင်မှုတွေမရတဲ့ခါမှာသဘောပေါက်ဖို့က
ဘာကြောင့်ဒါတွေကခိုင်ခန့်နေတာလဲဘာကြောင့်ဒါတွေကိုအောင်မြင်ဖို့ခတ်တာလဲဘာကြောင့်ဒါတွေကိုကြော်လွားဖို့ခတ်ရတယ်လဲဆိုရင်ဒီအရာတွေရဲ့နောက်ွယ်ရာမှာဝိညာဉ်ဆိုမှောက်မိုက်တကူတွေရဲ့ခွန်အားတွေအများကြီးပါတယ်ဒါကြောင့်တကယ့်တိုက်ပွဲအစ်စ်ကမြင်ရတဲ့နေပယ်မှာမဟုတ်ပါဘူးတကယ့်တိုက်ပွဲအစ်စ်ကမမြင်ရတဲ့နေပယ်မှာဖြစ်ပါတယ် hallelujah เนาะဒါကြောင့် behind the scenes လို့ကျွန်တော်ကတော့ဒီအရာလေးကိုသုံးလုံးတယ်အာဖရိကမှာရှိတဲ့ဆရာတပါးကတော့ behind the scenes လို့သုံးလုံးတယ်ကျွန်တော်ဒါလေးကိုသဘောကျတယ်မမြင်ရတဲ့နေပယ် behind the scenes เนาะမမြင်ရတဲ့နေပယ်မှာတိုက်ပွဲအစ်စ်ရှိတယ်ဆိုတာကိုအားလုံးသဘောပေါက်စေချင်တယ်ယေရှုလဝါကတိုင်းတက်မယ်လို့ပြောတဲ့အချိန်မှာပေတရုကယေရှုကိုစီးတားတယ်ကိုတော့မှထိုးတော့မဖြစ်ရအောင်ဟာနဲ့ယေရှုကပေတရုကိုဘာပြောလဲပေတရုငါပြန်လာမှာပေါ့ကွာလို့ယေရှုကမပြောတေပြီးငါပြန်ထမြောက်မှာပေါ့လို့ तू မပြောယေရှုကပေတရုကိုဘယ်လိုပြောလဲဆိုတော့အချင်းရန်သူတဲ့ငါနောက်သို့ဆုတ်တော်တယ်ဟာတကယ်တမ်းတော့ပေတရုကယေရှုရဲ့ရန်သူမဟုတ်ဘူးပေတရုကယေရှုရဲ့တပည့်တော်အစ်စ်အနီးကပ်ဆုံးနေတဲ့တပည့်ဒါပေမဲ့ယေရှုလဝါကတိုင်းသွားဖို့အတွက်စီးတားတဲ့ပေတရုရဲ့နှုတ်ကပေတရုကိုယ်တိုင်အလိုအလျောက်ပြောတဲ့စကားမဟုတ်တော့ယေရှုလဝါကတိုင်းမှာမလုပ်မလဲကျင့်ချင်းအမင်္ဂလာတွေကိုယေရှုကခြေဖြတ်မယ်လဝါကတိုင်းမှာအသွေးသွင်းမယ်ဒီအသွေးသွင်းရင်ဘာဖြစ်ပြီလဲတလောကလုံးအဖြစ်ကိုဆေးကြောပြီဒါကြောင့်စာရန်ကသိတယ်ယေရှုလဝါကတိုင်းတက်လို့မရအောင်သူစီးတားခြင်းတယ်ဒါကြောင့်သူပေတရုအထဲကနေစကားပြောတယ်အယေရှုကပေတရုနဲ့တွေ့တဲ့အချိန်မှာပေတရုလို့မခေါ်တော့ပေတရုရဲ့နောက်ွယ်ရာကကြိုးကင်ထားတဲ့နောက်ွယ်ရာက control လုပ်ထားတဲ့ spirit အဲ့ဒါကတော့စာတန်ရဲ့ spirit ဖြစ်တယ်ဒါကြောင့်ယေရှုကအချင်းရန်သူအချင်းစာတန်ငါနောက်သို့ဆုတ်လို့သူပေတရုတားနေတာမဟုတ်ဘူးအဲ့ဒီနောက်ွယ်ရာက spirit ကိုတိုက်ထုတ်နေတာဖြစ်ပါတယ်ဒါကြောင့်ကျောင်းသားလေးရမှာတကယ့်တိုက်ပွဲအစ်စ်ကမြင်ရတဲ့နေပယ်မှာမဟုတ်ဘဲနဲ့မမြင်ရတဲ့နေပယ်မှာဖြစ်တဲ့အတွက်သင်နဲ့ကျွန်တော်ဟာဆူတောင်းတဖို့သိအရေးကြီးတယ်ဆူတောင်းတော်သူဖြစ်ဖို့တိတ်အရေးကြီးတယ်။ဆူမတောင်းရင်ရှုံးလိမ့်မယ်။ဘာကြောင့်လဲ?ဘဝရဲ့တိုက်ပွဲအစ်စ်တွေဟာမမြင်ရတဲ့နေပယ်မှာမရှိပါဘူး။မမြင်ရတဲ့နေပယ်မှာဖြစ်တဲ့အတွက်ဆူမတောင်းခြင်းရင်ရှုံးလိမ့်မယ်။ဆူတောင်းခြင်းအတ္တတာမရှိရင်ရှုံးလိမ့်မယ်။ဆူတောင်းတဲ့သူတွေနဲ့မပေါင်းသင်းရင်ရှုံးလိမ့်မယ်။ဆူတောင်းတဲ့သူတွေနဲ့ပါတနာမလုပ်ထားရင်ရှုံးနိုင်နိုင်မယ်။ဒါကြောင့်ဆူတောင်းခြင်းဟာအဖြစ်ဖြစ်ပါတယ်။ဆူတောင်းခြင်းလို့ပြောတဲ့အခါမှာယေရှုကသာသနာပလူတွေနီးတူအထက်ထက်မွတ်ဆိုတဲ့စကားနဲ့ဆုမတောင်းကြနဲ့လို့ပြောတယ်။ဆုတောင်းခြင်းဆိုတာဘာသာရေးပုံစံနဲ့ဟာ you know တကယ်ကို tradition နဲ့ပုံစံနဲ့ဆုတောင်းမှုမဟုတ်ပါဘူး။ဆုတောင်းခြင်းဆိုတာ spiritual welfare ဖြစ်တယ်။ဝိညာဉ်တိုက်ပွဲဖြစ်တယ်။စာရန်နဲ့ကျွန်တော်တို့ဟာစနောက်နေလို့မရပါဘူး။ဆုတောင်းခြင်းဆိုတာကျွန်တော်တို့ဟာရုပ်ပုံစံအပြင်မှာလူချားကောင်းအောင်ဟန်ဆောင်ပြီးတောင်းနေလို့မရပါဘူး။ဘာလို့ဆိုတိုက်ပွဲအစ်စ်ဖြစ်တယ်။ဒီတိုက်ပွဲကတာမန်လူနဲ့တိုက်တဲ့တိုက်ပွဲမဟုတ်ဘူး။လူတွေချားကောင်းအောင်ဆုတောင်းမယ်။လူတွေနားထောင်ကောင်းအောင်ဆုတောင်းခြင်းဟာဒါဟာလူတွေနှစ်သက်ဖို့ဆူတောင်းခြင်းပဲလူတွေအထင်ကြီးဖို့ဆူတောင်းခြင်းပဲတကယ်တိုက်ပွဲအစ်စ်ကတော့လူတွေအထွန်ကြီးတဲ့ဆူတောင်းခြင်းနဲ့တောင်းလို့မရအောင်စာရန်ကိုကြောက်ရွံ့တုန်လှုပ်စေမယ်ဆူတောင်းချက်မျိုးနဲ့တောင်းဖို့လိုတယ်အဲဒါကြောင့်တချို့တွေရဲ့ဆူတောင်းခြင်းတွေဟာတခါတလေမှာကျွန်တော်တို့ယုံကြည်သူတွေရဲ့လောကမှာလဲလူတွေပို့အထင်ကြီးအားကျလေးစားစရာကောင်းတဲ့ဆူတောင်းတတ်တဲ့သူဆိုရင်ပို့ပြီးနေရာပေးတယ်လူတွေအရှိမတောင်းတတ်တဲ့သူဘာပဲပြောပြောတိတ်ခါရှိရှိနဲ့ကြည့်ကောင်းအောင်လူတွေအရှိမကြည်ကောင်းမှုမလို့ပါဘူးဆူတောင်းခြင်းဆိုတာဆူတောင်းခြင်းဆိုတာစာရန်ကိုနောက်ဆုတ်စေတဲ့ဆူတောင်းချက်ဖြစ်ရမယ်စာရန်ကိုရွေ့လျားစေတဲ့ဆူတောင်းချက်ဖြစ်ရမယ်ဖျားသခင်ကိုနိုးထမှုလုပ်စေတဲ့ဆူတောင်းချက်တွေဖြစ်ရမယ်စာရန်ကိုဖယ်ရှားစေတဲ့ဆူတောင်းချက်ဖြစ်ရမယ်ကျွန်တော်တို့ကတစ်ခါလေးခြိုက်ဘယ်သူကမြန်မာစကားကြွယ်ဝလဲဘယ်သူကပို့ပြီးတော့စကားလုံးလေးတွေအပြောကောင်းလဲသူအပြောကောင်းရင်ဆူတောင်းရင်လူတိုင်းနားထောင်လို့ကောင်းတယ်ဆူတောင်းခြင်းက entertainment မဟုတ်ဘူးဆူတောင်းခြင်းကလူတွေကိုဖြောပြတာမဟုတ်ဘူးတခါလေကြာရင်အာ तू ကဆွတ်អော်နေတာပဲ तू ကဆူတောင်းရင်ကြိတ်မကောင်းလိုက်တာ no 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 ဆူတောင်းခြင်းဆိုတာ entertainment မဟုတ်ပါဘူးဆူတောင်းခြင်းဆိုတာလူတွေကိုဖြောပြေးနေတာမဟုတ်ပါဘူးဆူတောင်းခြင်းဆိုတာတခြင်းဆိုတလိုမျိုးအရှိကနေပြီးတော့လူတွေနားထောင်ကောင်းအောင်ဖြောပြေးနေတာမဟုတ်ပါဘူးဒါကြောင့်တင်ဆူတောင်းတဲ့အခါမှာဟဲ तू ငါ့ကိုကြည့်တဲ့ချိန်ကအားရပါရကြီးတောင်းရင်ကြိတ်ကောင်းပါမလားဟဲငါစကလုံးလေးအရှိမဘလို့ချီရင်ကောင်းမလဲငါဘလို့လေးအဆုံးတတ်ရင်ကောင်းမလဲငါဘလို့ပုံစံလေးနဲ့ဆူတောင်းရင်ကောင်းမလဲကျွန်တော်အရင်ကြီးလူတွေနားထောင်ကောင်းအောင်ကျွန်တော်ဆူမတောင်းတတ်ပါအမေကျွန်တော်တို့တော့ယေရှုကတင်ပေးတဲ့ဆူတောင်းချက်ရှိအဲ့ဆူတောင်းချက်ကတော့နတ်ဆိုးတွေကိုဘလို့နှင်ထုတ်မလဲဆိုတဲ့ဆူတောင်းချက်ယေရှုကတပည့်တော်12ယောက်ကိုနတ်ဆိုးတို့ကိုနှင်ထုတ်ခြင်းက၎င်းနဲ့အခွင့်တကူအာဏာပေးတယ်ယေရှုကျွန်တော်တို့ကိုလူတွေနားထောင်ကောင်းအောင်ဘလို့ဆူတောင်းဆိုပြီးမတင်ပေးဘူးယေရှုကနတ်ဆိုးတွေကိုနှင်ထုတ်ဖို့တင်ပေးတယ်ကျွန်တော်ဆူတောင်းခြင်းဆိုတာ entertainment မဟုတ်ဘူးကျွန်တော်တို့က entertainment လုပ်နိုင်တဲ့သူကိုနေရာပို့ပေးကြတယ်အမေနတ်ဆိုးတွေကိုဖယ်ထုတ်နိုင်တဲ့သူကိုနေရာမပေးကြဘူးအမင်္ဂလာတွေကိုဖယ်ရှားနိုင်တဲ့သူကိုနေရာမပေးကြဘူး။ချိန်ချင်းအမင်္ဂလာတွေကိုဖျက်တောက်ပြစ်နိုင်တဲ့သူကိုနေရာမပေးကြဘူး။ကျွန်တော်တို့ဆူတောင်းခြင်းဆိုတာလူတွေကြည့်ကောင်းအောင်ဆူတောင်းခြင်းမဟုတ်ပါဘူး။ကျွန်တော်ဆူတောင်းခြင်းဆိုတာ
ဝိညာဉ်တိုက်ပွဲအမှောင်နဲ့အလင်းတိုက်ပွဲဖြစ်ပါတယ်ကျွန်တော်တို့ကအလင်းဘက်ကနေမတ်တရက်တဲ့ဘုရားသခင်ရဲ့နာမတော်ဘုံကြီးခြင်းအတွက်မတ်တရက်ကြတယ်ပြီးရင်စာတန်ရဲ့နိုင်ငံကိုဖြိုဖျက်ဖို့အတွက်ဘုရားသခင်ကကျွန်တော်တို့ဆုတောင်းခိုင်းခြင်းဖြစ်ပါတယ်ဒါကြောင့်ဆုတောင်းခြင်းဆိုတာဝိညာဉ်တိုက်ပွဲမမေ့ပါနဲ့လို့အားလုံးကိုပြောပြခြင်းတယ် hallelujah အဲ့တော့ကျွန်တော်ဒီနေ့မှာဒီ cosmic level spiritual warfare နဲ့ပတ်သက်ပြီးအချက်ကလေး၅ချက်ကိုကျွန်တော်ပြောသွားခြင်းတယ်နံပါတ်၁ကတော့ဘာလို့ခေါ်လဲဆိုတော့အင်္ဂလိပ်လိုမျိုးခေါင်းစဉ်တက်ပဲဆိုရင် territorial spirit လို့ခေါ်ပါတယ်တကယ်လို့များဒီစလုံးပေါင်းကိုသဘောပေါက်တဲ့သူက comment မှာရေးပေးပါဒါဆိုကြံတဲ့သူတွေလည်းလိုက်ပြီးတော့ဟိုမှတ်သားလို့ရတာဖြစ်ပါတယ် territorial spiritနော်ဒီ territorial spirit ကတော့ဘာနဲ့ပတ်သက်ပြီးတော့လဲဆိုရင်တိုင်းနိုင်ငံမြို့တွေနယ်မြေဒေသတွေကိုအုပ်ချုပ်သောဝိညာဉ်လို့ခေါ်တယ် territorial spirit နော် territorial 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 ဒီ territorial spirit ဆိုတာဒေသနယ်မြေတစ်ခုကိုအုပ်ချုပ်တဲ့ဝိညာဉ်လို့ခေါ်တယ်ဒီ spirit ၅မျိုးကိုကျွန်တော်ဒီနေ့မှာရှင်းပြမယ်ဒုတိယ spirit ကတော့ religion spiritနော်ဒါဆိုကျွန်တော်တဆင့်ချင်းစီသွားလိုက်မယ်ပထမတစ်ခုကနေသွားလိုက်မယ် territorial spirit သူကတော့နိုင်ငံတော်၎င်းမြို့တစ်ခုတော်၎င်းနေမြေဒေတာရက်ကွက်တစ်ခုခုကိုအုပ်ချုပ်သောဝိညာဉ်များလို့ခေါ်ပါတယ်ဒီဝိညာဉ်နဲ့ပတ်သက်ပြီးကျွန်တော်တို့ဗမာတွေ့ရလဲဆိုရင်ဒံယေလအနာဂတ်ကြည်ချက်အခန်းကြီး10မှာတွေ့ရတယ်ဒံယေလ10ကိုကျွန်တော်တို့အားလုံးအတူတူကြည့်အောင်ဒံယေလ10အခန်းငယ်73ကိုဖတ်ပေးစီခြင်းနဲ့ပါဖတ်စီခြင်းပါတယ်အတူဖတ်ရအောင်ပေရတိနိုင်ငံကိုအစိုးရသောမင်းမူကအရက်21ရက်ပတ်လုံးငါ့ကိုစီးတား၏နောက်တစ်ခါအမျက်ဆုံးသောမင်းစုတွေကမိခေလာသည်ငါ့ကိုအကူလာ၍ငါသည်လည်းထိုအရက်၌ပေရတိမင်းကြီးတို့ထံမှစိုင်းလင့်၍နေရ၏တဲ့ဖျားသခင်ရဲ့ကောင်းကင်တမန်ကမြေကြီးကိုဆင်းလာတယ်ဒံယေလအစာရှောင်ဆူတောင်းတဲ့အချိန်မှာဒံယေလပထမရက်ဆူတောင်းတယ်ဆူတောင်းတဲ့နေ့မှာပဲကောင်းကင်တမန်ဆင်းလာတယ်ဆင်းလာတဲ့အချိန်မှာအဲ့ဒီဖျားသခင်ရှိတဲ့ကောင်းကင်ဘုံနဲ့ဒီမြေကြီးရဲ့ကြားထဲမှာဘာရှိလဲဆိုတော့အာကာသကောင်းကင်ဆိုတာရှိတယ်။အဲ့ဒီအာကာသကဘသူချေလေတဲ့နေရာလဲဆိုတော့စာတန်ချေလေတဲ့နေရာ။စာတန်နဲ့အတူသူ့ရဲ့ဝိညာဉ်တွေဟာအဲ့မှာအုပ်ဆိုးတယ်။စာတန်ရဲ့ကောင်းကင်တမန်တွေ။အဲ့ဒီထဲမှာမှဒံယေလတို့ကအဲ့ဒီကာလမှာဘေးနိုင်ငံမှာရှိလဲဆိုတော့ဘာဘူးလုံနိုင်ငံမှာရှိတယ်။ဘာဘူးလုံနိုင်ငံကိုအဲ့ဒီကာလမှာဘသူအုပ်ဆိုးလဲဆိုတော့ဘာဘူးလုံရှင်ဘုရင်ကတော့ကြသွားပြီ။အဲ့ဒီကာလမှာတော့ partial ဘရင်ကအုပ်ဆိုးနေတယ် partial နိုင်ငံဟာမြန်မာကျမ်းစာမှာတော့ပေရတိလို့ခေါ်တယ်ဒီခေတ်မှာတော့ Iran လို့ခေါ်တယ်အဲ့တော့အဲ့ဒီ Iran partial empire ကြီးကအဲ့ဒီခေတ်တုန်းကဘာဘူးလုံလို့ပြောတဲ့ Iraq ကနေပြီးတော့သူတို့အုပ်ချုပ်တယ်အဲ့ဒီတုန်းကလည်း Israel တွေကဒီဘာဘူးလုံမှာသူတို့ဟာအဖမ်းခံရတဲ့အတွက်သူတို့အိမ်မှာပဲနေကြတယ်အဲ့ဒီတဲမှာမှဒန်ယီလာကအစာရှောင်ဆူတောင်းတယ်အဲ့ဒီလိုဆူတောင်းတဲ့အချိန်မှာကောင်းကင်တမန်ကဒံယေလရှိဆင်းလာတယ်ဆင်းလာတဲ့အချိန်မှာလမ်းမှာတဲ့ပေရတိနိုင်ငံကိုအုပ်ဆိုးတဲ့မင်းကစီးတားတယ်ဒီမင်းကဘာတူလဲမြေကြီးပေါ်မှာရှိတဲ့မင်းမဟုတ်မြေကြီးပေါ်မှာရှိတဲ့နိုင်ငံကိုအုပ်ဆိုးတဲ့ခေါင်းဆောင်ရဲ့နောက်ွယ်ရာမှာရှိတဲ့အာကာသကောင်းကင်မှာရှိတဲ့ဘုရင်ဖြစ်တယ်အဲ့ဒီဘုရင်ကလူမဟုတ်ဘူးအဲ့ဒီဘုရင်ကစာရန်မာနရဲ့ကောင်းကင်တမန်အဲ့ဒီမင်းကတောင်းပေးခြင်းခံရတယ်စာရန်ကတောင်းဝင်အပ်ထားတယ်မင်းကတော့ဘာဘူးလုံကိုကြည့်ဘာဘူးလုံမှာမှ partial နိုင်ငံကိုကြည့် partial ဘရင်ရဲ့နောက်ကနေပြီးတော့မင်းက control လုပ်ခိုင်းတယ်အဲ့တော့စာရန်နိုင်ငံကမြေကြီးမှာလာပြီးအုပ်ဆိုးလာတယ်ဘေးကနေတဆင့်လဲဆိုတော့လူကနေတဆင့်နိုင်ငံကိုအုပ်ဆိုးတဲ့ခေါင်းဆောင်ကနေတဆင့်နိုင်ငံကိုဖျားသခင်ရဲ့အလိုတော်မဟုတ်တဲ့အရာတွေကိုနိုင်ငံမှာစပြီးတော့တီထောင်လာတယ်အဲ့ဒါကစာရန်ရဲ့နီးဖြူပါဖြစ်တယ်ဒါကြောင့်မလို့ cosmic level spiritual wave လို့ဆရာကြီးတပါးကဘယ်လိုပြောလဲဆိုတော့ strategic level spiritual wave လို့ခေါ်တယ်အဲ့ဒါပါလေဗျူဟာမြောက်ဝိညာဉ်တိုက်ပွဲလို့ခေါ်တယ်ဗျူဟာမြောက်ဝိညာဉ်တိုက်ပွဲအဲ့ဒါတော့ကျွန်တော်တို့ဟာတခါတခါမှကျွန်တော်တို့ကကိုရောမားစားပါကိုရောကဲပါကိုရောတခုခုလုပ်ပါကိုရောဟေးတငယ်ချင်းစိတ်ပူနေငါဆူတောင်းပေးနေတော့ no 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 ကျွန်တော်တို့ဟာ spiritual wave ကိုနားလည်ဖို့လိုတယ်ကျွန်တော်တို့ဝိညာဉ်တိုက်ပွဲကိုဝင်နိုင်ဖို့လိုတယ်ဝိညာဉ်တိုက်ပွဲကိုဝင်ဖို့အတွက်တာမန်လူတော့မရဘူးအဲ့ဒီဝိညာဉ်တိုက်ပွဲကိုဝင်ဖို့အတွက်တော့ဗိသိက်ရှိဖို့တော့လိုတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တနေ့ရမှာပြခြင်းနဲ့ပမာလဲဆိုတော့မဿဲအခန်းကြီး19ပါ။ရှမာသဲ19ကိုကြည့်ပေးပါ။19ကနေစဖတ်မယ်။အခန်းငယ်19ကနေ27ပါ။ထိုအခါတပည့်တော်တို့သည်စိတ်ကြွယ်ရအရ၌ယေရှုထံသို့ချဉ်ကပ်၍အကျွန်ုပ်တို့သည်နတ်ဆိုးတို့ကိုအဘယ်ကြောင့်မနှင်ထုတ်နိုင်ပါသနည်းဟုလျှောက်ကြသော။သ
တင်တို့ဒီယုံကြည်ခြင်းမရှိတော့ကြောင့်မနှင်ထုတ်နိုင်ကြငါအမှန်ဆိုဒီကတင်တို့ဒီမုံညင်းစေးများလောက်တော့ယုံကြည်ခြင်းရှိနေထိုတောင်ကိုနေရာမရွှေ့လောက်ဟုဆိုကြတော့နေရာမရွှေ့နေပြီယုံကြည်ခြင်းရှိနေတင်တို့မတတ်နိုင်တော့အမှုမရှိသို့တော်လည်းအစဆူတောင်းခြင်းအစဆောင်ခြင်းမှတပါအဘယ်သို့သောအဖြစ်ထိုအမျိုးဒီမထွက်တတ်ဦးမိန်တော်မူ၏တပည့်တွေကမေးတယ်ကိုရောကျွန်တော်တို့ဘာလို့နှဆိုးမနှင်ထုတ်နိုင်တာလဲယေရှုကပြန်ဖြေတယ်ယုံကြည်ခြင်းမရှိလို့မနှင်ထုတ်နိုင်တာဒါပေမဲ့တဲ့ဒီလိုနှဆိုးမျိုးကတော့ဆူတောင်းခြင်းနဲ့အစာရှောင်ခြင်းမှတပါဒီနှမျိုးကတော့မထွက်တတ်တယ်အတိတ်ပဲကပါလဲဆိုလို့ရှိရင်ရိုးရိုးနှင်ထုတ်လို့ရတဲ့နှဆိုးတွေရှိတယ်ရိုးရိုးနိုင်တဲ့နှဆိုးတွေရှိပေမဲ့တစ်ခါတစ်ခါမှကျွန်တော်တို့တော်ယုံတန်ယုံမောင်းထုတ်လို့မရတဲ့နှဆိုးတွေရှိတယ်နှစ်ပေါင်းများစွာဆူတောင်းခဲ့တယ်ခေတ်ပေါင်းများစွာဆူတောင်းခဲ့တယ်ကာလတော်တော်ကြာကြာမှဆူတောင်းခဲ့တယ်ဒါပေမဲ့လည်းဒီနှဆိုးထွက်သွားတာမတွေ့ရဒီနှဆိုးကဆက်အုပ်ချုပ်နေတော့မယ်ဒီနှဆိုးကဆက်ပြီးချဲလည်နေတော့မယ်အတိတ်ပဲကပါလဲဆိုတော့ဘာပုံဆောင်ခြင်းလဲဆိုတော့ဥပမာတင့်မိသားစုလားတင့်ဘဝလားတင့်နိုင်ငံလားတင့်ရဲ့လူမျိုးလားတင့်အတိုင်းဝိုင်းတငယ်ချင်းမိတ်ဆွေဘာလဲဘေးခန္ဓာမှာဒီနှဆိုးကဆက်ပြီးချဲလဲနေလေတင့်ထိုးပေါက်မှုတွေမမြင်ရအောင်မြင်လာတာမတွေ့ရအဲ့ဒါဆိုရင်တင့်ဘာပို့လို့ဖို့လဲဆိုတော့အစာပို့ရှောင်ဖို့နဲ့ပို့ဆူတောင်းဖို့ဖြစ်ပါတယ်ကျောင်းမြန်မာနိုင်ငံမှာဖျားသခင်လှုပ်ချင်တဲ့အမှုရာတွေမဖြစ်ပြလောက်နှိုးထားမှုတွေမဖြစ်လောက်တချို့သောအရာတွေကိုစာရမဏေကအမျိုးမျိုးချဲလဲထားတဲ့ဝိညာဉ်ဆုံးမောင်မိုက်တကူတွေကဆက်လက်ခြေလေထားဆိုရင်ရိုးရိုးဆူတောင်းလို့မထွက်ရင်အစာရှောင်ဆူတောင်းရမယ်တရားဟောလို့တော့ထွက်သွားမှာမဟုတ်ဘူးနဆိုကခတ်တာကျွန်တော်ကတရားဟောရစရာတွေကပုံများတယ်ခတ်တာကျမ်းစာတင်တာကပုံများတယ်ဆူတောင်းလဲသူမရှိဝိညာဉ်တိုက်ပွဲဝင်မဲ့သူမရှိအစာရှောင်မဲ့သူမရှိတခါတခါမှကျမ်းစာအငင်းခုန်လုပ်တဲ့သူတွေပုံများတယ်ဝိညာဉ်တိုက်ပွဲဝင်ပြီးအစာရှောင်မဲ့သူမရှိကြဘူးအဲ့ဒီမှာတော့ယေရှုကပြောတယ်ဘာလို့ဒီလိုနဆိုးမထွက်လဲဆိုရင်အစာရှောင်ဆူတောင်းမဲ့သူတွေမရှိလို့မင်းတို့အစာရှောင်ဆူမတောင်းဆိုရင်ဒီလိုနှဆိုးတွေကထွက်မှာမဟုတ်ဘူးဒါဆိုရင်ကျွန်တော်တို့မြင်ကျင်တဲ့ breakthrough level တွေကျွန်တော်တို့မြင်ကျင်တဲ့ထိုးဖောက်မှု level တွေဟာအစာရှောင်ပြီးဆူတောင်းမှပဲမြင်ရပါတယ်ညဘဝမှာငါဒီလောက်တော့အောင်မြင်တယ်ဒီထက်အောင်မြင်မှုအရင်တည်းကစူးစမ်းတယ်မရဘူးဒီထက်အဆင်ပြေမှုအရင်တည်းကစူးစမ်းတယ်မရဘူးအဲ့ဒါဆိုရင်ဘာလိုလာလဲဆိုတော့အစာရှောင်ပြီးဆူတောင်းတဲ့အတ္တဓာရှိဖို့လိုလာပြီအစာရှောင်တဲ့အခါမှာခန္ဓာကိုနှိပ်ဆက်ပြီးဖြက်စီးပြီးတည်သွားအောင်တော့လုပ်เสียမလိုပါဘူးကိုနိုင်တယ်လို့ရှောင်ပါတချို့ကမေးတယ်လေဆရာအစာရှောင်ရင်ဘာတောက်ရမလဲရေပဲတောက်ရမလားအချိုရေတောက်လို့ရလားအဲ့ဒါတော့ကိုယ်သဘောကိုနဲ့ဖရားနဲ့ကြားတယ်မှာအေးတထာသူတို့နိုင်ငံမှာထိုးဖောက်မှုရဖို့အတွက်တနိုင်ငံလုံးကိုယူဒလူမျိုးတွေထိုးဖောက်မှုရဖို့အတွက်တနိုင်ငံလုံးကို၃ရက်လုံးထမင်းမစားရေမတောက်ပဲအစာရှောင်ပြီးဆူတောင်းဖို့ကြီးညာတယ်ဒါအေးတထာအမေဒန်ရီလာကြတော့လေသူတို့နိုင်ငံရဲ့လွတ်လပ်ရေးအတွက်လွတ်မြောက်ခြင်းအတွက်အစ္စရေးတွေအတွက်လွတ်မြောက်ခြင်းအတွက်သူဘာလုပ်ခဲ့လဲဆိုတော့21ရက်အစာရှောင်တယ်ရှောင်တဲ့အခါမှာဒန်ရီလာကြတော့အရန်ကောင်းတဲ့အစာအစာတော့သူမစားဘူးတဲ့ဒါပေမဲ့သူကတော့เนาะဒီဘာလဲဟင်းသီးဟင်းရွက်နဲ့ရေတော့သူသုံးဆောင်တယ်ဒါဆိုရင်ဘာတောက်ရမလဲကကိုယ်တိုင်ရွေးချယ်မှုဖြစ်တယ်เนาะဘာတောက်ရမလဲဆိုတာကိုယ်တိုင်ရွေးချယ်မှုဖြစ်ပါတယ်ဘယ်နဲ့ရက်ရှောင်ရမလဲဆိုတာလေကိုယ်တိုင်ရွေးချယ်မှုဖြစ်ပါတယ်ကိုခန္ဓာကိုယ်နှိပ်ဆက်ညှင်းဆဲပြီးတော့အားမရှိဆူတောင်မတောင်းနိုင်တော့ဘဲနဲ့နေတာမျိုးလည်းမကောင်းပါဘူး။တော့ဘုရားသခင်ရှင်မှာကျွန်တော်တို့ဆူတောင်းခြင်းကိုယ်တိုင်ရွေးချယ်ပါဘယ်လိုဆူတောင်းလဲ။တချို့ကနေ့တစ်ဝက်ကိုယ်နိုင်တဲ့အတွက်နေ့တစ်ဝက်အစာရှောင်တယ်။တချို့ကတစ်ရက်လုံးနိုင်တဲ့အတွက်တစ်ရက်လုံး24နိုင်လုံးရှောင်တယ်။တချို့ကတော့10ရက်လုံးနိုင်တဲ့အတွက်10ရက်လုံးရှောင်တယ်။ရက်40လုံးနိုင်ရက်40စလုံးအစာရှောင်တယ်။ကိုယ်တိုင်ရွေးချယ်မှုပါ။ဘုရားကဘယ်သူမှစိတ်မဆိုးပါဘူး။ဒါမှမဟုတ်လေတချို့တွေကတော့ဟုတ်ကဲ့ရဲ့ဒီကဲ့ရဲ့အစာရှောင်နေပြောပြီးတော့နေတဝက်ပဲရှောင်နေအကျန်းစာတွေမှာအပြည့်ရှောင်တာပါကျန်းစာတွေမှာပြောတဲ့အစာရှောင်ခြင်းဆိုတာစင်ရဲသားတွေကိုအဝတ်ပေးခြင်းမှာမဟုတ်ဘူးကျွန်တော်ကတစ်မျိုးတည်းရှောက်ယူလို့မရဘူးတချို့ကကျန်းစာတရွက်ပဲဖတ်တယ်တအုပ်လုံးမှာတရွက်ပဲဖတ်ပြီးလူတကာနဲ့ပတ်ညင်းနေတဲ့သူရှိတယ်နော်အရွက်တိုင်းဖတ်ဖို့လိုပါတယ်စာရွက်တိုင်းဖတ်ပါသင်ကျန်းစာအုပ်ကတရွက်ပဲပါလာရင်တော့ကျွန်တော်မပြောတတ်ဘူးတချို့ကတရွက်ပဲပါတယ်ဟေရှာရပဲပါတော့တကယ်အစာရှောင်ခြင်းအမှန်ကစစ်မှန်သောအစာရှောင်ခြင်းဆိုတာဟာတကယ်အစာမစားပဲနေခြင်းမဟုတ်ဘူးစင်ရဲသားတွေကိုပေးခြင်းအိတ်ဆရာမရှိတဲ့သူတွေကိုအိတ်ဆရာပေးခြင်းဇားဆရာမရှိတဲ့သူတွေကိုကျွေးခြင်းအဲတချို့ကဘာလဲဆိုတော့တရွက်ပဲဖတ်တယ်မသိပါဘူးဟိုစာရွက်ကိုအုံဖွားဆိုပြီးလှန်လိုက်တာအဲ့တရွက်ကြလို့လားတော့မသိဒါပေမဲ့ तू ကအေးတထာမဖတ်ဘူးဒန်ယေလ तू မဖတ်ဘူးယေရှု तू မဖတ်ဘူးမောရှေ तू မဖတ်ဘူးဒီလိုမဖြစ်ရပါဘူးเนาะအစာရှောင်ခြင်းဆိုတာကျွန်တော်လည်းတော်တော်များများမေးပါတယ်ဘာလို့ဆိုတော့ကျွန်တော်လည်းအစာရက်ရှည်တွေများစွာရှောင်ခဲ့ဘူးတယ်ကျွန်တော်ဘဝမှာတော့နှစ်တိုင်းမှာရပောင်း40အစာရှောင်ခဲ့တယ်။2013ကနေစပြီးတော့နှစ်တိုင်းမှာရပောင်း40အစာရှောင်ခဲ့တယ်။21ရက်အစာရှောင်နေ
အားလုံးရက်ပြည့်ရှောင်တာပါ network ရှောင်ခြင်းမဟုတ်ဘဲနဲ့ရက်ပြည့်ကျွန်တော်ရှောင်ခဲ့တယ်ဘာဖြစ်လို့လဲကျွန်တော်လူငယ်တယောက်ဖြစ်တဲ့အတွက်ကျွန်တော်ကျမ်းပါတယ်ကျွန်တော်ခန္ဓာကိုယ်ကကျန်းကျန်းမာမာရှိတယ်အရွယ်နဲ့လည်းစိုက်ပါတယ်ဒါပေမဲ့ကိုကျမ်းပါတယ်ဆိုရင်တော့စွဲပါလုပ်ပါဒါပေမဲ့ကျွန်တော်တို့ကျမ်းပါတယ်လူငယ်တယောက်ဖြစ်တဲ့အားကစားလုပ်တယ်ကျန်းကျန်းမာမာရှိတဲ့အတွက်ကျွန်တော်တို့အစားရှောင်နိုင်တယ်ကျွန်တော်တို့ရက်40ရက်အပြည့်အစားရှောင်ပါတယ်ရက်60ရက်အပြည့်အစားရှောင်ခဲ့ဘူးပါတယ်2020တုန်းက6လဇန်နဝါရီကနေပြီးတော့ဇွန်လအထိရက်အပြည့်အစာရှောင်ခဲ့ပါတယ်ဇန်နဝါရီဖေဖော်ဝါရီမတ်ကိုမိုင်လိုပဲတောက်ပြီးအစာရှောင်ခဲ့ပါတယ်ကျွန်တော်ကျန်တာဘာမှမတောက်ပဲနဲ့မိုင်လိုပဲတောက်ပြီးတော့အစာရှောင်ခဲ့ပါတယ်ဘုရားရှင်ကကျွန်တော်ကိုချမ်းသာရတဲ့အခွင့်ပေးတယ်တချို့နိုင်ငံတွေမှာဟာငါတို့ငတ်တော့မလားငါတို့အလုပ်တွေအဆင်မပြေဘူးကျွန်တော်ကနည်းနည်းအားပေးခြင်းနဲ့ကျွန်တော်6လအစာရှောင်တာမသိွားပါဘူးဟာမင်းပြန်တော့ဝလာသေးတယ်နောက်ဒီမှာရှိတဲ့သူတို့အားပေးခြင်းတာအစာရှောင်နေဆိုတာကိုယ်တိုင်ရွေးချယ်မှုဖြစ်တယ်3ရက်ရှောင်နိုင်တဲ့အချိန်မှာ3ရက်5ရက်ရှောင်နိုင်ရင်5ရက်9ရက်ဆို9ရက်ကျမ်းစာထဲမှာတော့သူ့ရက်ကလေးတွေတော့ရှိတယ်အောင်ဒါပေမဲ့ယေရှုကတော့ဒီရက်တွေရှောင်ရင်ဒီလိုဖြစ်မယ်လို့တော့မပြောဘူးမောရှေရက်40နှစ်ခါရှောင်တယ်ယေရှုရက်40တစ်ခါရှောင်တယ်ဒါတွေကိုကျွန်တော်တို့တွေ့ရပါတယ်เนาะဒါကြောင့်မောရှေရက်40ထမင်းလည်းမစားဘူးရေလည်းမတောက်အဲ့ဒါကိုကျွန်တော်ကိုမောရှေနဲ့လာနိုင်ရင်တော့ကျွန်တော်ကမောရှေမဟုတ်ဘူးကျွန်တော်ကဂျောရှုအာအဲ့တော့မောရှေကရေမတောက်ပဲရှောင်တာကျွန်တော်ကဂျောရှုအာဂျောရှုအာပဲမောရှေကမောရှေပဲမောရှေလို့တော့ဖျားသခင်ရဲ့ဘုန်းထဲမှာအဲ့လိုမျိုးရောက်နေရင်တော့ရေလည်းတောက်ချင်မှတောက်တော့မှာပေါ့ကျွန်တော်လည်းရေမတောက်ပဲရှောင်မှုပါတယ်ဒါပေမဲ့တရက်ပေါ့တရက်တော့ကျွန်တော်ရှောင်မှုတယ်ဒါပေမဲ့နောက်ရက်တွေတော့ကျွန်တော်ဖျားသခင်ပြောကိုတော့ကျွန်တော်အင်္ဂလိပ်ဟောအောင်မယ်နော်ကျွန်တော်ကိုတော့ထင်မလာခြင်းသေးဘူးမြေကြီးမှာကျွန်တော်ဟောအောင်မယ်လုံးအောင်မယ်ဒါကျွန်တော်လည်းပြန်တောက်တယ်ဒါဟာကိုယ်တိုင်ရွေးချယ်မှုဖြစ်ပါတယ်ကိုယ်ခန္ဓာကိုယ်တော့မနိုင်မနှင်းနဲ့နှိမ့်ဆက်တာညှင်းဆဲတာမျိုးမလုပ်ပါနဲ့နော်ကိုယ်နိုင်တဲ့လောက်လေးအစာရှောင်ပြီးဆူတောင်းမှာစက်ကပ်ပါအဆင့်ချင်းစီလုံနိုင်လာပါလိမ့်မယ်ဒါတော့ကျွန်တော်လမ်းကြုံထည့်ပြီးတော့အစာရှောင်ခြင်းနဲ့ပတ်သက်ပြီးအားပေးခြင်းဖြစ်ပါတယ်အစာရှောင်တဲ့သူတွေပေါ်လာလို့ဘာဖြစ်လို့လဲဆိုတော့ကျမ်းစာပြောတယ်ထိုးနှက်ဆိုးတွေကအစာရှောင်ခြင်းဆူတောင်းခြင်းမှတပါမထွက်တဲ့အတွက်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းဒီထက်ကြီးမားတဲ့ထိုးပေါက်မှုတွေမြန်မာပြည်မှာရောက်လာဖို့ဒီထက်ကြီးမားတဲ့ကောင်းကြီးမင်္ဂလာတွေစီးဆင်းလာဖို့နှက်ဆိုးတွေရဲ့ခြေလှယ်မှုတွေမြန်မာပြည်ကပပျောက်သွားဖို့ဟာတချို့နှက်တွေတော့ထွက်သွားပြီတချို့နှက်တွေကကြံနေသေးတယ်တချို့တော့ကျွန်တော်တို့မမြင်ရသေးတဲ့ breakthrough တွေရှိသေးတယ်။အဲ့ဒီအတွက်လည်းဘာလို့နေလဲဆိုတော့အစာရှောင်ပြီးဆူတောင်းမဲ့ generation လိုအပ်ပါတယ်။ဒါကြောင့်လည်းကျွန်တော်ဒီနေ့မှာဝิญဉဉ်တိုက်ပွဲကိုတင်ဖို့အတွက်ရွေးချယ်လိုက်ရခြင်းဖြစ်ပါတယ်။နောက်ပိုင်းနေမှာလည်းဝิญဉဉ်တိုက်ပွဲတွေနဲ့ပတ်သက်ပြီးတောက်လျှောက်ကျွန်တော်ဝေငှဖို့အတွက်လည်းဆုံးဖြတ်ချက်ချထားပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာဝิญဉဉ်တိုက်ပွဲဝင်မဲ့သူတွေအများကြီးပေါ်လာဖို့လိုတယ်။အကြောင်းမြန်မာနိုင်ငံမှာဆိုရင်ဆူတောင်းရင်ဆူတောင်းမိခင်ကြီးဆိုတာခက်စားတယ်။နော်ကျွန်တော်တချို့ကမိတ်ဆက်တယ်ဆူတောင်းမိခင်ကြီးဆူတောင်းမိခင်ကြီးဆိုတော့ကျွန်တော်ကဟာစုတောင်းတာမိခင်ကြီးတွေပဲတောင်းတယ်ငါတို့လူငယ်တွေမတောင်းလားဟာငါတို့လူငယ်တွေ entertainment ပဲကြိုက်တာလားငါတို့လူငယ်တွေစင်ပေါ်မှာ entertainment လုပ်ဖို့ပဲလားမဟုတ်ဘူးကျွန်တော်လူငယ်တွေဟာဝิญဉ်တိုက်ပွဲဝင်ရမယ်မြန်မာနိုင်ငံမှာစုတောင်းမဲ့ဝิญဉ်တိုက်ပွဲဝင်တဲ့ generation တွေပေါ်လာဖို့လိုပါတယ်အာမင်အာမင်အာမင် hallelujah အဲ့တော့ကျွန်တော်တို့ဒီ territorial spirit အကြောင်းလေးကိုကျွန်တော်နည်းနည်းဆက်ပြီးတော့ရှင်းပြခြင်းတယ်ဒန်ဂျီလာလက်ထက်မှာတော့ဒီ territorial spirit ဒန်ဂျီလာအခန်းကြီး10 territorial spirit နိုင်ငံနဲ့မြို့တွေနဲ့ဒီယာကြီးတွေကိုဒေတာတွေကိုအုပ်ချုပ်တဲ့နှဆိုးဖြစ်ပါတယ်။အဲ့ဒါတွေကကောင်းကင်မှာခြေလေအုပ်ဆိုးနေတယ်ဆိုတာကိုသိရတယ်။အေဖတ်အခန်းကြီး6အငယ်7ကိုလည်းတစ်ချက်လောက်အားလုံးကြည့်စေချင်တယ်။အေဖတ်ဩဝါဒစာအခန်းကြီး6အငယ်7မှာပေါလုကဒီလိုပြောတယ်။အကြောင်းမူကားငါတို့ဒီအသွေးအသားရှိသောယန္တူတို့နဲ့စိုင်းပိုင်တိုက်လှန်ရကြသည်မဟုတ်လို့ပြောတယ်။ကျွန်တော်တို့တကယ်တိုက်ပွဲအစ်စ်ကအသွေးအသားနဲ့မဟုတ်ဘူးတဲ့။တကယ်တိုက်ပွဲအစ်စ်ကမမြင်ရတဲ့နေပယ်မှာရှိတဲ့နှဆိုးတွေဒီမှာဘလို့ပြောလဲဆိုတော့အငယ်ဆက်နှစ်မှာပဲအထွတ်အမြတ်တို့နဲ့၎င်းအင်္ဂလိပ်ကျမ်းစာမှာတော့ principality လို့ခေါ်တယ်ဂရိနဲ့ရေးတဲ့မူရင်းစကားမှာတော့ government လို့အဓိပ္ပာယ်ရတယ်နောက်တစ်ခုကတော့အာဏာဇက်တို့နဲ့၎င်းအုပ်ဆိုးနေတဲ့အာဏာဇက်တွေမမြင်ရတဲ့နေပယ်ကနှဆိုးတွေလော်ကီမှောင်မိုက်ကိုအစိုးတရားပြုတော်မင်းဒါတွေကတော့ဘာနဲ့ပတ်သက်သွားလဲဆိုဒူးစရိုက်တွေနဲ့ပတ်သက်သွားတယ်လော်ကီမှောင်မိုက်ကိုအစိုးတရားပြုတယ်မင်းမိုးကောင်းကင်၌နေသောနှဆိုးဒါသည် territorial spirit တွေသူတို့ကဒီမြေကြီးအထိမဆင်းလာအောင်ကောင်းကင်ကနေသူတို့ကတာဝန်အနှင်းချင်းခံရတယ်မင်းကတော့ဒီမြို့အတွက်အုပ်ချုပ်မင်းကတော့ဒီနိုင်ငံကိုအုပ်ချုပ်မင်းကဒီခေါင်းဆောင်ကိုနေတစ်ဆင့်အုပ်ချုပ်ဒီနိုင်ငံကိုဖျက်ဆီးဖို့ဒီနိုင်ငံမှာရှိတဲ့လူတွေကိုဖျက်ဆီးဖို့အုပ်ချုပ်ဒီနိုင်ငံကိုထောက်ရဖျားကိုမသိအောင်လုပ်အဲ့တော့နှဆိုးတွေစာရန်မာနတ်နဲ့ကောင်းကင်နဲ့တွေဟာအာကာသမှာနေကြတယ်အေဘတ်အခန်းကြီး2အငယ်2မှာရေးထားတယ်ဧဘတ်ဩဝါဒစာအခန်းကြီး1အခန်းငယ်1မှာဒီလိုရေးထားတယ်သင်တို့ဒီအထက်ကအငယ်1ကနေစဖတ်လိုက်မယ်နော်ဘာလို့ဆိုအငယ်1မှာအစမရှိဘူးအငယ်1မှာစမှာရမယ်သင်တို့ဒီအထက်ကလောကီတရားတို့လိုက်၍
အာကာသကောင်းကင်ဤတကူအစိုးရသောမင်းဒီဟုသောညင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်ဤအလိုနှင့်အညီဒူးစရိုက်အဖြစ်တို့၌ကျင်လည်ကြ၍ထိုဒူးစရိုက်အဖြစ်၌တေလျက်ရှိနေသောသင်တို့ကိုပင်ဘုရားသခင်သည်အသက်ရှင်စေတော်မူပြီဒူးစရိုက်အဖြစ်တို့၌ကျင်လည်၍တဲ့ဒါဆိုရင်ဒီအာကာသနေပင်မှာရှိတဲ့နတ်ဆိုးတွေကဒူးစရိုက်အချက်မှာကျင်လည်အောင်လဲသူတို့ပဲလှုပ်ထားတာသူတို့လှုပ်ထားတာဟဲဒီတယောက်ကအရန်ဆိုးတယ်ဒီတယောက်အချက်မကောင်းဒီတယောက်ရုပ်မာတယ်ဒီတယောက်လူရုပ်မာ no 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 အဲ့ဒါဒီအားလုံးရဲ့နောက်ကွယ်မှာတကယ့်တိုက်ပွဲအစ်စ်ကအာကာသမှာရှိတယ်ဘာဖြစ်လို့လဲဆိုတော့ဒီလိုညင်းဆန်သောသူတို့၌ပြုပြင်သောဝိညာဉ်ဤအလိုနဲ့အညီဒူးစရိုက်အဖြစ်တို့၌ကျင်လည်ကြသည်ကျင်လည်ကြ၍ဒါဆိုရင်ဒီလူတွေရဲ့နောက်ကွယ်မှာရှိတဲ့နတ်ဆိုးကအာကာသမှာရှိတယ်အဲ့ဒီအာကာသမှာရှိတဲ့နတ်ဆိုးဒီစာတန်နောက်ပြီးတဲ့ခါမှာစာတန်ရဲ့အပေါင်းပါတယ်ဒါဆိုရင်ကျွန်တော်တို့သဘောပေါက်အောင်မှာဟာတကယ်တိုက်ပွဲအစ်စ်ကအာကာသကောင်းကင်မှာပဲရှိတယ်ဆိုတာကိုကျွန်တော်တို့သိရတယ်။နောက်ထပ်တနေရာမှာကြည့်ရအောင်။ကောရိန္သုဒုတိယဆောင်ကောရိန္သုဩဝါဒစာဒုတိယဆောင်အခန်းကြီး၄အငယ်၄မှာဖြစ်ပါတယ်။ထို့သောမယုံကြည်သောသူတို့ကဘုရားသခင်ပုံသဏ္ဍာန်တော်ဤဟူသောခရစ်တော်ဤဘုံအတရေနှင့်ပြည့်စုံသောဧဝံဂေလိတရား၏အကြောင်းသည်အလင်းကိုမပေးစေခြင်းကဤလောကကိုအစိုးရသောဘုရားသည်ဒီမှာဘာပြောလဲ။ဤလောကကိုအစိုးရတော်ဖျားသည်သူတို့ဤဉာဏ်မျက်စိကိုကွယ်စေ၏လူတွေကိုဘာလုပ်ထားလဲဆိုတော့ထာဝရဖျားကိုမသိအောင်အေးဝင်ကလေးဟောရင်တော့မာတဲ့ဟောရင်နားမလဲအောင်ဒီတယောက်ကပြောလဲသဘောမပေါက်ပြောလဲနားမလဲပြောရတာခက်တယ်ဆရာမဟုတ်ဘူးပြောရတာခက်တာဟာလူเจ้าမဟုတ်ဘူးခေါင်းမာလို့မဟုတ်ဘူးအဲ့ဒီအောင်ခေါင်းမာအောင်လုပ်ထားတာရှိတယ်အဲ့ဒီလူကိုခေါင်းမာအောင်လုပ်ထားတဲ့ကောင်းကင်မှာနှဆိုးရှိတယ်အဲ့ဒီနှဆိုးတွေကဘသူတွေကိုအုပ်ဆိုးလဲဆိုတော့ဒီမြေကြီးဒီလောကကြီးကိုအုပ်ဆိုးတယ်ဒါကြောင့်ဘလို့ပြောလဲဆိုတော့ဤလောကကိုအုပ်ဆိုးတဲ့အစိုးရတဲ့ဘုရားတဲ့ကျွန်တော်ဒီလောကကြီးကိုခြေလှယ်တဲ့ကောင်းကင်နတ်ဘုရားတွေရှိတယ်ဒီနတ်ဘုရားတွေနဲ့ကျွန်တော်တို့ဟာဝိညာဉ်တိုက်ပွဲဆူတောင်းခြင်းအဖြစ်ဝိညာဉ်တိုက်ပွဲမဝင်ဘဲနဲ့လူတွေကိုဘလိုင်းကြီးပြောင်းလဲစေခြင်းတယ်လူတွေကိုဘလိုင်းအတင်းလိုက်ပြောတယ်လူတွေပြောင်းလဲလာတော့မှဘဲလို့ကျွန်တော်တို့ထင်တယ်သူ့အလိုအလျောက်ဘလို့မှမပြောင်းလဲနိုင်ပါဘူးဘာဖြစ်လို့ဆိုဒီလူတွေကိုစိုးအောင်မိုက်အောင်ဘုရားကိုမသိအောင်ပြောရင်လည်းမပြောင်းလဲတာဘာကြောင့်လဲဆိုတော့သူတို့ကိုမျက်စိကွယ်ထားတာဟာကောင်းကင်နဲ့ဘုရားတွေဖြစ်တယ်။နောက်တနေရာမှာကျွန်တော်ကြည့်စေချင်တယ်။အဲ့ဒီဒီကတော့နှစ်ကော30အငယ်59မှာငါတို့စစ်တိုက်၍သုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်။ဘုရားသခင်၏တကိုးတော်အားဖြင့်မြို့ရိုးမြို့ပြတို့ကိုဖြိုဖျက်နိုင်သောလက်နက်ဖြစ်၏။ထိုလက်နက်အားဖြင့်လူတို့၏အကြံအစီတို့ကို၎င်းဘုရားသခင်ကိုသိသောပညာကိုစီးတသောမမာနရှိသမျှကို၎င်းနှိမ်ချပေါက်လန့်၍ခတ်သိမ်းသောစိတ်တို့ကိုဖန်သွာချုပ်ထားလျက်ခရစ်တော်၏စကားကိုနားထောင်စေကြ၏လူတစ်ယောက်ကစိုးတယ်မိုက်တယ်လူတစ်ယောက်ကအင်္ဂလိပ်ဟောတယ်မလက်ခံဘူးမပြောင်းလဲဘူးဒီလူတွေကိုဒီလိုမျိုးစိတ်ရအောင်ဘယ်လိုလုပ်တာလဲဆိုတော့ခုနကကျွန်တော်တို့ဖတ်ခဲ့တဲ့အတိုင်းပဲကောင်းကင်ကသူတို့မျက်စိကွယ်ထားတယ်ဒီမှာကျတော့ဘယ်လိုရေးလဲဆိုတော့ဖျားသခင်ကိုသိသောပညာကိုစီးတားတဲ့မမာနာတဲ့သူတို့ထဲမှာအကြံစီရှိတယ်။သူတို့ထဲမှာကြံစီနေတဲ့မကောင်းတဲ့အကြံစီတွေရှိတယ်။သူတို့ထဲမှာဖျားအောင်မသိတဲ့မာနရှိတယ်။တန်ရှင်းခြင်းကိုမလို့ခြင်းဘူး။လူတွေကိုရက်ဆက်ခြင်းနဲ့လူတွေကိုရက်ဆက်ကြမ်းကြုတ်ခြင်းနဲ့အဲ့ဒီလူတွေရဲ့မာနကိုဘာလို့လို့ရလဲဆိုသူတို့ရဲ့အကြံစီနဲ့သူတို့ရဲ့မာနကိုဆူတောင်းခြင်းဝိညာဉ်တိုက်ပွဲဝင်ခြင်းအပြင်ကျွန်တော်တို့ကဖြိုချလို့ရတယ်။ဘယ်လိုဖြိုချရမလဲ။သူတို့အကြံစီတွေပျက်စီးပါစေ။ပျို့ကြပါစေ။ဖျားသခင်ရဲ့အလိုတော်ကိုစန့်ကျင်မဲ့အကြံစီတွေပျို့ကြပါစေ။ယေရှုခရစ်တော်နာမ၌ငါမောက်လံဖြည့်ဆည်းပါれလို့ကျွန်တော်ဆုတောင်းလို့ရတယ်။အေးဝင်ကလေးတရားရဲ့အလင်းရောင်ကိုစန့်ကျင်တွန်းလံမဲ့အေးဝင်ကလေးတရားကိုလက်မခံခြင်းနဲ့အထဲမှာရှိတဲ့ဤလောကကိုအစိုးရတဲ့ဖရားတွေရဲ့မျက်စိကွယ်ခြင်းကြောင့်မျက်စိကွယ်ခြင်းကြောင့်မာနကြီးပြီးတော့ငင်းဆန်တတ်တဲ့လူတွေသူတို့ရဲ့စိတ်တဘောတွေဟာမာနကြီးခြင်းတွေနဲ့သူတို့ရဲ့အကြံစီစိတ်တဘောတွေပြိုကျသွားဖို့အတွက်ယေရှုနာမ၌ဆုတောင်းပါれလို့ကျွန်တော်တို့ဆူတောင်းလို့ရပါတယ်ဒါကကျွန်တော်တို့စစ်တိုက်၍သုံးဆွဲသောလက်နက်ကဇာတိလက်နက်မဟုတ်ဒီတယောက်ပြောင်းလဲအောင်ငါငါဥပမာတစ်ခုတွေ့ပြီအဲ့ဒီဥပမာဒီတယောက်နဲ့ကွတ်တိလေငါ Facebook လေးတင်လိုက်မှအဲ့ဒါเนาะဘယ်သူမှမရည်ရွယ်ပါဘူးအဲကြောက်တယ်ကျွန်တော်ဘာဖြစ်တတ်ကြလဲလူတွေကိုပြောင်းလဲဖို့အတွက်စာလေးတွေရေးเนาะလူတွေကိုကျွန်တော်တို့ဟိုတယောက်ကငါဆုံးမအောင်မယ်ငါဒီစာလေးကိုเนาะတင်ပြီးငါဆုံးမအောင်မယ်ဟိုတယောက်ကငါပြောဦးမယ်အဲ့တယောက်လာအဲ့ဒီအဲ့တယောက်ကငါအိမ်မှာပြောရင်မရဘူးအွန်လိုင်းမှာတင်ပြီးငါပြောမှဒီခါလေးကျရင်ကိုကကိုမိတ်ဆွေတငယ်ချင်းတော့၎င်းကိုပြောချင်တဲ့လူတယောက်ယောက်ကို၎င်းကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်တစ်ခါတစ်ခါမှလူနီးလူဟန်ကျွန်တော်တို့စူးစမ်းကြတယ်ဒါပေမဲ့ကျန်းစာကတော့ပြောတယ်ငါတို့စစ်တိုက်၍သုံးဆွဲသောလက်နက်ကတော့ဒီနီးလန်းမဟုတ်ဘူးတဲ့ငါတို့သုံးတဲ့နီးလန်းကတော့
ဝိညာဉ်နယ်ပယ်မှာဖရာရဲ့တကူအားဖြင့်လူတွေရဲ့အကြံစီစိတ်နှလုံးတွေကိုဖြိုချပြဖို့ဖြစ်တယ်။ဒါကျွန်တော်တို့ကစကားတွေနဲ့တယောက်နဲ့တယောက်ငင်းဆန်ပြီးတော့အနိုင်ယူဖို့မဟုတ်ဘဲနဲ့ဒီတယောက်ကိုပြောင်းလဲစေချင်တယ်ဆိုမမြင်ရတဲ့နယ်ပယ်မှာကျွန်တော်ဆူတောင်းမယ်။သူ့စိတ်နှလုံးထဲမှာငင်းဆန်တတ်တဲ့ဒီအတွေးခေါ်နဲ့အကြံစီတွေဖယ်သွားဖို့အတွက်ကျွန်တော်တို့မောင်းထုတ်ဖယ်ရှားလို့ရတယ်။ဝိညာဉ်တိုက်ပွဲဝင်လို့ရပါတယ်။ဒါကိုကျွန်တော်အားလုံးမမေ့စေချင်ပါဘူး။ဒါကြောင့်ကျွန်တော်တို့ဟာဘာသိရမလဲဆိုတော့တကယ်ဝိညာဉ်တိုက်ပွဲအစစ်ကမြင်ရတဲ့နေပယ်မှာမရှိပဲလေမမြင်ရတဲ့လောကမှာရှိတယ်ဆိုတော့ကျွန်တော်တို့သိရပါတယ်အာမင်အာမင်ဒါကြောင့်စာရန်ဟာအာကာသနေပယ်မှာရှိတယ်နတ်ဆိုးတွေဟာအာကာသနေပယ်မှာရှိတယ်သူတို့ဟာ region နေမြေဒေသတွေကိုအုပ်စိုးတဲ့နေတွေဖြစ်တယ်နောက်တစ်ခုမှာကျွန်တော်ကြည့်စေချင်တယ်အဲ့ဒါဘာမှလဲဆိုတော့ရှင်မာကုအခန်းကြီး9မှာပါတယ်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး9မာကုအခန်းကြီး9အငယ်10ပါလျှောက်သည့်အကြောင်းကညညူးသောနှက်ထိုလူအထဲမှထွက်သွားဟုမိန့်တော်မူခဲ့ပြီ။ကိုတော်ကလည်းသင်သည်အဘယ်အမည်ရှိသနည်းဟုမေးလေ။အကျွန်ုပ်အမည်ကလေကောင်ဖြစ်ပါ၏။အကျွန်ုပ်တို့သည်အများဖြစ်ကြပါ၏ဟုလျှောက်ပြီးမှထိုပြည်တဲကအခြားပြည်တို့အခြားသူမနှင်မာမည်အကြောင်းများစွာတောင်းပန်လေ။သူတို့ဘာပြောလဲနှက်ဆိုးတွေဟာထိုပြည်ကနေအခြားနေရာကိုမနှင်ထုတ်ပါနဲ့။အထိပယ်ပါလေသူတို့က regional နှက်ဆိုးတွေဒီနယ်မြေဒေသခံနှက်တွေဒီနယ်မြေအကိုသူတို့နှောက်ရှက်ဖို့ဒီနယ်မြေမှာရှိတဲ့ဒီလူကိုချီနှောင်ဖို့တောင်ဝန်အနှင်းချင်းခံထားတဲ့နှက်တွေဖြစ်တယ်။ဘယ်သူကနေလှမ်းပြီးတောင်ဝန်အပ်ထားလဲ။ကောင်းကင်မှာရှိတဲ့နှက်ကနေသူတို့တောင်ဝန်ခွဲထားတယ်။တကယ်ကိုဟိတ်ကွာတာကတော့ကောင်းကင်မှာ။အဲ့ဒီဟိတ်ကွာတာကနေပြီးတော့လှမ်းပြီးနှက်ဆိုးလေးကိုမှားတယ်။အဲ့ဒါတွေကဒီမွန်စတေးနှက်ဆိုးလေးတွေ။အဲ့ဒီဝိညာဉ်ဆိုးလေးတွေကမြေကြီးမှာရှိတယ်။သူတို့တွေကိုမှားပြီးတော့ဘယ်သူကိုတော့နှောက်ရှက်ဘယ်သူကိုတော့ဖျက်ဆီးဘယ်သူကိုတော့ချီနှောင်ဆိုအဲ့ဒီခါမှာလူတစ်ယောက်ကိုချီနှောင်ထားတယ်။အဲ့ဒီလူတစ်ယောက်ကိုလေကောင်ဆိုတဲ့နှက်ကျွန်တော်တို့ဟာအများဖြစ်ပါတယ်လို့ကျမ်းစာမှာရေးထားတယ်လေကောင်နဲ့ဆိုတာလေကောင်နဲ့ဆိုတာအများလေကောင်ဆိုတာမြန်မာလိုအဲ့ဒါကိုအင်္ဂလိပ်လိုဖန် legion လို့ခေါ်တယ် legion ဆိုတာရောမစစ်တပ်မှာလူအယောက်6000ရှိတယ်စစ်သားအယောက်6000အတိတ်ပြန်ဒီမှာနှက်ဆိုးဘယ်လောက်ရှိတယ်ဆို6000ရှိတယ်ယေရှုကအဲ့ဒီနှက်ဆိုးနှင်ထုတ်လိုက်တဲ့အချိန်ဝတ် 2000 တောင်တည်သွားတယ်နှက်ဆိုးတွေကဝတ်ထဲဝင်သွားပြီးတော့ဒီမှာဘာတွေ့ရလဲဆိုရင်ဒီမှာဘာတွေ့ရလဲဆိုတော့နှက်ဆိုးတွေဟာသူ့ဒေတာနဲ့သူရှိတယ်ဒီကောင်လေးကိုဘာလို့နှောက်ရက်လဲဆိုဒီကောင်လေးဟာယေရှုနဲ့ဆိုးနှင်ထုတ်တော့လွတ်မြောက်သွားတော့ဘာလို့တော့လဲဆိုအခန်းငယ်18မှာမာကုအခန်းကြီး9အငယ်18မှာလှေတဲသို့ဝင်တော်မူဝင်တော်မူသောအခါနှက်ဆိုးဆွဲမှုသောသူသည်ကိုတော်နှင့်အတူရှိပါမည်အကြောင်းတောင်းပန်လင်ကိုတော်သည်အခွင့်မပေးသင်သည်ကိုအိမ်သို့သွားလော့ထာဝရဘုရားသည်တနာချင်းစိတ်တော်နှင့်သင်၌အဘယ်များလောက်ကျေးဇူးပြုတော်မူသည်ကိုသင်၏အဆွေအမျိုးတို့အားပြန်ကြားလော့ဟုမိန့်တော်မူလေထိုသူသည်တွား၍ယေရှုသည်အဘယ်များလောက်ကျေးဇူးပြုတော်မူသည်ကိုဒေကပေါလိပြည်တပြည်လုံးကိုဒေကပေါလိပြည်တွင်သတင်းကြားပြောသည်ဖြစ်၍ခတ်သိမ်းသောသူတို့သည်အံ့ဩခြင်းရှိကြ၏ဒီကောင်လေးဟာနှက်ဆိုးကနေလွတ်သွဲလွတ်သွားလေကောင်နှက်ကနေလွတ်သွားတော့ယေရှုနောက်ကိုလိုက်မယ်ပြောယေရှုကမလိုက်နဲ့တဲ့မင်းရဲ့အမျိုးတွေရှိကိုပြန်ပြီးပြန်ပြောတဲ့အဲ့ဒီခါမှာသူဟာသူ့ဆွေမျိုးတွေရှိတဲ့ဒေကပေါလိပြည်ကိုသူပြန်သွားတယ်ဒေကပေါလိဆိုတာဒေကဆိုတာတဆယ်ကိုပြောခြင်းဖြစ်တယ်10 city လို့အဓိပ္ပာယ်ရဒေကာပေါလိဆိုတာဟာမြို့ဆယ်မြို့ဒီကောင်လေးဟာမြို့ဆယ်မြို့မှာပြန်ပြီးတော့ယေရှုပြုခဲ့တဲ့အမှုတွေကိုပြန်ပြီးတော့တည်ထောင်တယ်အဲ့ဒါကိုတမိုင်းမှာပြန်လေ့လာလိုက်တဲ့အခါမှာဒီကောင်လေးဟာမြို့ဆယ်မြို့မှာနှိုးထောင်းမှုလုပ်ခဲ့တယ်မြို့ဆယ်မြို့မှာမဂါချက်ချ်တွေကိုသူလုပ်ခဲ့တယ်တမိုင်းမှာဒါတကယ်မှတ်တမ်းရှိခဲ့တယ်ဒါကြောင့်ဒီအရာဒီဘာဖြစ်ခဲ့လဲဆိုလို့ရှိရင်ဒီကောင်လေးဟာအနာဂတ်မှာမြို့ဆယ်မြို့မှာနှိုးထောင်းမှုလုပ်မယ်မြို့ဆယ်မြို့မှာအသင်းတော်တည်ထောင်မယ်ကြီးမားတဲ့အတုံးတော်ခန့်ချင်းသူစက္ကန့်မှာဖြစ်တဲ့အတွက်ဒီကောင်လေးကိုမဘလို့တော့လဲဆိုတော့ဒေကာပေါလိပြည်မှာနိုးထမှုလုံးမဆိုးလို့ကောင်းကင်နဲ့ကဒီဒေတာမှာရှိတဲ့ဒီကောင်လေးကိုမဘလို့တော့လဲဆိုတော့နှက်ဆိုးမြောက်များစွာနဲ့ခြိတောင်ထားတယ်ဒါကဘာလဲဒေတာကနှက်ဆိုးလို့ခေါ်တယ်ဒါကြောင့်ဒါ territorial spirit ကနေသူတို့ကိုညွှန်ကြားခြင်းဖြစ်တယ်အဲကြောင့်ဒီနှက်ဆိုးတွေကဘာပြောလဲကျွန်တော်တို့တခြားနေရာကိုမနှင်ထုတ်ပါနဲ့ကျွန်တော်ဒီမှာပဲနေချင်တယ်တဲ့ဒီကောင်လေးတွေကနှင်ထုတ်တာပြဿနာမရှိဘူးဒါပေမဲ့တခြားမျိုးမနှင်ထုတ်နဲ့အမဲဆိုတာမျိုးတော်ယူရတယ်နတ်ဆိုးကနတ်ဆိုးကကြီးများတယ်ကျွန်တော်တို့တွေပဲကြီးများလားသမို့နတ်ဆိုးကလည်းကြီးများတယ်ကျွန်တော်တခြားမျိုးမပိုးနဲ့နော်တခြားထောင်မပိုးနဲ့နော်တခြားရဲမပိုးနဲ့နော်ကျွန်တော်ဒီနေရာပဲကြိုက်တယ်နော်မဲသူကယူရတာနှင်ထုတ်တာတော့မှကောင်းကောင်းနှင်ထုတ်လို့မရဘူးယေရှုကလာပြီးကြီးများတယ်သူကဟိုပြီမလုပ်နဲ့နော်ကိုဒီပြီမလုပ်နဲ့နော်ကျွန်တော်ဒီပြီပဲကြိုက်တယ်နော်ဘာပြောလဲမာကု9အငယ်10မှာထိုပြည်တဲကအခြားသူမနေမှမြေကြောင်များစွာတောင်းပန်လေဤတော်ဒီပြည်မှာပဲနေခြင်းတယ်တဲ့သူတို့ဟာဒေတာကန်နဲ့တွေဖြစ်ပါတယ်เนาะဒါကြောင့်နှက်ဆိုးတွေမှာဘာရှိလဲမြို့အလိုက်နိုင်ငံအလိုက်အုပ်ချုပ်တဲ့ system ဆိုတာရှိတယ်အဲ့ဒါအားလုံးကိုအာကာသကနေသူတို့တစင်အုပ်ချုပ်ကြတယ်ဒါကိုအာကာသကောင်းကင်နဲ့လို့ခေါ်တယ်ဒါကြောင့်က
ကိုယ့်ရဲ့တိုင်းပြည်ကိုယ့်ရဲ့မြို့ကိုယ့်လူမျိုးကိုယ့်မိသားစုကိုယ့်အတိုင်းဝန်တငယ်ချင်းမိတ်ဆွေတွေမှာလူတွေလွတ်မြောက်ခြင်းလိုအပ်တယ်။နော် breakthrough လိုအပ်တယ်။ကျမ်းမာခြင်းလိုအပ်တယ်။မျက်စိပွင့်ဖို့လိုတယ်။ခရစ်တော်ကိုသီးလာဖို့လိုတယ်။နိုးထောင်မှုဖြစ်ဖို့လိုရင်သင်သိဖို့ကဘာလဲဆိုတော့သင်ဟာမမြင်ရတဲ့ဝိညာဉ်စစ်ပွဲကိုသင်သွားဖို့လိုပါတယ်။ဘာလို့ဆိုအဓိကခြေလှယ်နေတာ territorial spirit လို့ပြောတယ်။ဒေတာကံနဲ့ဖြစ်တဲ့ကောင်းငင်ကနေအဓိကခြေလှယ်နေတာပါ။အဲကြောင့်ကောင်းငင်နဲ့ဒီဒန်ယေလ10မှာကျွန်တော်တို့ရှင်းလင်းစွာတွေ့ရတဲ့ဗျာဒိတ်အခန်းကြီး7အငယ်9မှာရှင်းလင်းစွာတွေ့ရတယ်။ကောင်းငင်မှာစစ်ပွဲရှိတယ်ဆိုတာနော်။ပြီးရခါမှာကျွန်တော်နောက်တစ်ခုအဲ့ဒါကတော့ဘာလဲဆိုလို့ရှိရင် territorial spirit ပဲနောက်တစ်နေရာမှာကြီးစေခြင်း ਨੇ ။တမန်တော်19အခန်းငယ်23ကနေကျွန်တော်စဖတ်စေချင်တယ်။တမန်တော်19အငယ်23ထိုအခါဘာသာတရားကြောင့်ရောက်သောအမှုကြီးဟူမူကားဒေမေတရီအမည်ရှိသောဗရိန်သမားတစ်ယောက်သည်အာတီမိနတ်သမီးဤငွေဖိမ့်မှန်ငယ်ကိုငွေဖိမ့်မှန်ငယ်တို့ကိုလှုပ်သည်ဖြစ်ဗရိန်သမားတို့အားစီးပွားများကိုပြုတတ်၏ဗရိန်သမားတို့အားစီးပွားများကိုပြုတတ်၏ကျော်ဒီမှာဘာလေးကိုကာလာတားစေချင်လဲဆိုတော့အာတီမိနတ်သမီးဆိုတဲ့ဟာကိုကာလာလေးတားထားပါမှတ်ထားပါအငယ်24မှာပါတယ်တမန်တော်19မှာအငယ်24မှာအာတီမိနတ်သမီးတဲ့နော်အာတီမိစ်အာတီမိစ်လို့ခေါ်တယ်သူ့ရဲ့ရုပ်တုသူ့ရဲ့ဗိမ္မာန်အဲ့ဒီဗိမ္မာန်ကိုဗရိန်သမားတွေဟာပြုလုပ်ကြတယ်အဲ့ဒီအာတီမိနတ်ဘုရားရဲ့ရုပ်ကိုသူတို့ကထုကြတယ်အဲ့ဒီခါမှာဒီလူမှာဘာပြောလဲဆိုလို့ရှိရင်အဲ့ဒီပရိန်သမားတွေကဒါကိုထုလုပ်ပြီးတော့စီးပွားလုပ်တာအခန်းငယ်25မှာဘာဖြစ်လဲထိုသူသည်ပရိန်သမားတို့နဲ့ထိုတို့တော့အတက်သမားများကိုစုယုံစေပြီးတဲ့အချင်းလူတို့ဤအတက်ကိုအမိပြု၍ငါတို့၌အကျိုးစီးပွားဖြစ်သည်ကိုသင်တို့သိကြ၏ယခုတွင်ထိုပေါ်လူကလူလက်ဖြစ်လုပ်သမားတို့သည်ဖျားမဟုတ်ဘူးဆိုသည်ဖြစ်ဤဖက်မျိုးမှစ၍အာရှိပြီတလျှောက်လုံးကုန်မတက်လူအပေါင်းတို့ကိုဖျားယောင်းသွေးဆောင်သည်ကိုသင်တို့သည်မြင်လျက်ကြားလျက်ရှိကြ၏အဲ့ဒီဗရိန်သမားတယောက်သူ့နာမည်ကဒေမေတရီလို့ခေါ်တယ်အဲ့ဒီဗရိန်သမားကဗရိန်သမားအလုံးကိုစုဝေးပြီးတော့သူဟာစပြီးတော့ဆန္ဒပြဖို့စဉ်းစားတယ်ဒီဆန္ဒပြမယ့်အရာကတော့တမန်တော်အဲ့ဒီပေါ်လူဆိုတဲ့ထိုလူကတဲ့လူလက်နဲ့ထုလို့သမျှအလုံးကဖျားမဟုတ်ဘူးဆိုပြီးသူရှောက်ဟောနေတယ်တဲ့သူကအဲ့လိုဟောတော့တဲ့ငါတို့ဒီလိုဗရိန်ဒီယာတွေကိုထုလုပ်တဲ့သူတွေဟာစီဝါထိခိုက်နိုင်တယ်တဲ့သူပြောတော့လူတွေကပြောင်းလဲသွားရင်ဒုက္ခတယ်လူတွေကပြောင်းလဲပြီးတော့ငါတို့ထုလုပ်တဲ့အယုတ်တွေကိုမဝယ်တော့ရင်ဒုက္ခရောက်မယ်ဒီလူလိုက်ပြီးဖျားယောင်းသွေးဆောင်တော့ငါတို့ရက်မရမယ်အဲ့ခါမှာအခန်းငယ်29ခုနဲ့မှာအခန်းငယ်29ထို့တို့လူများတို့သည်ငါတို့၏အတက်ကိုကဲ့ရဲ့တည်တာမကကြီးမြတ်သောနတ်သမီးအာတီမိဤဗိမ္မာန်တော်ကိုပမာဏမပြုတ်သဖြင့်အာရှိပြည်တလျှောက်လုံးမှစ၍လောကီနိုင်ငံသားတို့ကိုးကွယ်သောဘုံအတည်ရတော်သည်ပျက်စီးခြင်းသို့ရောက်မည်ကိုစိုးရိမ်စရာအကြောင်းရှိပါသည်ဟုပြောဆို၏အဲ့ဒါနဲ့ဒေမီထရီကထပ်ပြောတယ်ငါတို့ဒီတိုင်းလွတ်ထားရင်တော့မလွယ်ဘူးတဲ့လူတွေကပြောင်းလဲကုန်ပြီးတော့ငါတို့ဒီလိုထုလုပ်တဲ့ရုပ်တုထုလုပ်တဲ့သူတွေကိုတော့လူတွေကကဲ့ရဲ့စရာဖြစ်လိမ့်မယ်ဘာလို့သွားထုလုပ်နေကြလဲမလိုအပ်ပဲနဲ့ဆိုပြီးကဲ့ရဲ့စရာဖြစ်လာရင်မကောင်းဘူးဒါသာမကပဲနဲ့တဲ့အာရှိပြည်ဆိုတာဒါတူရကီကိုပြောတာဒါဆိုအေးဖက်အတင်းတော့တူရကီမှာရှိတယ်အေးဖက်မြို့ဆိုတာတူရကီမှာရှိတယ်တာကီပေါ့အဲ့ဒါဟာအစ္စရေးနိုင်ငံရဲ့မြောက်ဘက်ခြမ်းမှာရှိတယ်မြောက်ပိုင်းဒီတူရကီနယ်မြေကိုအဲ့ဒီတုန်းကဘယ်လိုခေါ်လဲဆိုတော့အေရှားမိုင်နာလို့ခေါ်တယ်အာရှမိုင်နာဒေသเนาะအရှေ့အလယ်ပိုင်းဒေသဒါပေမဲ့အာရှမိုင်နာဒေသဘက်ခြမ်းအဲ့ဒီနေရာမှာရှိတဲ့အာရှိပြည်မြန်မာကျမ်းစာမှာအာရှိပြည်လို့ခေါ်တယ်အာရှိပြည်တလျှောက်လုံးမှာစ၍လောကီနိုင်ငံသားတို့ဒီကမ္ဘာမှာရှိတဲ့လူတွေอ่ะတဲ့ဘာဖြစ်မလဲဆိုတော့သူတို့ကိုးကွယ်တဲ့ဘုံအတရေပျက်စီးခြင်းတို့ရောက်မြည်ကိုငါတို့စိုးရင်စရာရှိတယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအာရှိပြည်ဆိုတဲ့အာရှမိုင်နာတူရကီတလျှောက်ကဘာကိုကိုးကွယ်လဲဆိုတော့အာတီမိနတ်ဘုရားကိုသူတို့ကိုးကွယ်တယ်အခုကသူတို့ကအဲ့ဒီအာတီမိနတ်ဘုရားမကြီးရဲ့နတ်သမီးရဲ့ရုပ်တုကိုထုလုပ်တဲ့သူတွေအခုပေါ်လူကလူလက်နဲ့လုပ်တဲ့အရာတွေကဘုရားမဟုတ်ဘူးဆိုပြီးတရားဟောတော့ပေါ်လူတို့ကဆန္ဒမပြလို့မရတော့ဒါနဲ့ဒါသာမကပဲနဲ့တို့စီးပွားထိခိုက်ုံသာမကပဲနဲ့ဒီမှာဘလို့တင်လဲအာတီမိနတ်ဘုရားကအာရှိပြည်တလျှောက်လုံးကိုးကွယ်တဲ့ဘုံတည်ဖြစ်တယ်ဒါဆိုရင် तू က regional net ဆိုဗာလဲ regional net ဆိုဘလို့ regional net ဆိုလဲနယ်မြေဒေသကိုခြေလှယ်ထားတဲ့ net ဒီ net ဘုရားမကြီးကိုတူရကီနိုင်ငံကိုးကွယ်တယ်အာရှိပြည်ကကိုးကွယ်တယ်ဘေးနတ်ဘုရားမလည်း
อาร์ติมิสဆိုတဲ့နှစ်ဖျားမှာသူ့နာမည်ကိုနောက်တစ်မျိုးကတော့ဒိုင်ယာနာလို့ခေါ်တယ်เนาะဒီနေရာမှာတော့အာတီမီလို့ရေးတယ်ကျွန်တော်တို့တချို့တော့ reference ကျန်းစာအင်္ဂလိပ်ကျန်းစာတွေမှာတော့ဒိုင်ယာနာလို့ခေါ်တယ်เนาะဒါကြောင့်ဒိုင်ယာနာလို့နာမည်ပေးခြင်းကတော့ကောင်းကင်နှစ်ဖျားမကြီးကိုနာမည်ပေးခြင်းအတူတူပဲเนาะဒါကြောင့်ဒိုင်ယာနာလို့နာမည်ပေးခြင်းဟာယုံကြည်သူတယောက်အနေနဲ့တော့ကောင်းကင်နတ်ဆိုးလောကရဲ့နာမည်ကိုပေးတာဟာမသင့်တော်ပါဘူးเนาะကျွန်တော်တို့ဒါပေမဲ့ပြဿနာမရှိပါဘူးကိုကြိုက်လို့ရွေးချယ်တာတော့ပြဿနာမရှိပါဘူးเนาะဒါပေမဲ့လည်းဒီမှာတော့ကျမ်းစာအရာကြည့်မယ်ဆိုရင်တော့ Artemis ဆိုတာကဒိုင်ယာနာနတ်ဖျားမယူပြောခြင်းဖြစ်ပါတယ်အဲ့ဒီနတ်ဖျားမယူအာရှိပြီတစ်ချောင်းလုံးကိုးကွယ်ကြတယ်ဒါကိုဘာတွေ့ဘာအဖြစ်သိရလဲနိုင်ငံတွေပြည်တွေနယ်တွေအလိုက်လူတွေကိုးကွယ်တဲ့ကောင်းကင်နတ်တွေရှိတယ်ဆိုတာကိုကျွန်တော်တို့သိရပါတယ်သူတို့ဟာဤလောကကိုအစိုးရတဲ့လူတို့ရဲ့မျက်စိကိုကွယ်တဲ့ဖျားတွေဖြစ်လာတယ်လူတွေဟာထာဝရဖျားကိုမသိနိုင်တော့ဘူးလူတွေဟာဖန်ဆင်းရှင်ဖျားကိုမသိနိုင်တော့မျက်စိကွယ်ထားတယ်ဆိုတာကိုကျောင်းတီးနေရာမှာပေါ်လူဒီနေရာမှာအဖြစ်ကျွန်တော်လည်းထည့်ပြီးရှင်းပြခြင်းပါတယ်။နောက်ထပ်တနေရာလေးကိုကျွန်တော်ကြည့်စီခြင်း ਨੇ ။ယေရမိတာခရစ်ကျန်အခန်းကြီး9အခန်းငယ်18အတူတူဖတ်ရအောင်။ငါ့ကိုနှောက်ရှက်မိအကြံနဲ့ကောင်းခင်မိဖုရားမှမိဖုရားအဖို့မုတ်ပြားတို့ကိုလှုပ်၍အခြားတစ်ပါးသောဖုရားတို့ရှိမှတွန်းလောင်းရာပူဇော်တက္ကာကိုပြုခြင်းကတားတို့သည်ထွင်းထင်းခွေကြ၏အဘတို့သည်မီးထဲကြ၏မိမတို့သည်မုတ်နေကြ၏ဒီမှာဘာကိုကျွန်တော်မှတ်သားစီခြင်း ਨੇ ဆိုတော့ယေရမိ9အငယ်18ကောင်းကင်မိဖုရားအဖို့အဲ့ဒါလေးကိုမှတ်ထားစေချင်တယ်ကာလာလေးတားပြီးတော့ကောင်းကင်မိဖုရားအဖို့နော် Queens of Heaven ကောင်းကင်ကနေခြေလဲတဲ့နတ်ဖုရားဒါပါကြီးလေဆိုတော့ထာဝရဖုရားမဟုတ်ဘူးကောင်းကင်တမန်တွေဟာဒီလောကမှာသူတို့ကဖုရားပြန်လို့ကြတယ်လူတွေရဲ့မျက်စိကိုကွယ်လာတယ်ကောင်းကင်နတ်တွေဟာဒီလောကမှာသူတို့ကနတ်ဖုရားတွေပြန်လို့လာကြတယ်လူတွေကသူတို့ကိုကိုးကွယ်ကြတယ်လူတွေသူတို့ဥညွန့်ကြတယ်သူတို့ဟာနိုင်ငံအလိုက်နိုင်ငံအလိုက်မှာသူတို့ဟာသူတို့ရဲ့ကြော်ကြားမှုနာမည်တွေနဲ့သူတို့ဟာခြေလှယ်ကြတယ်အုပ်ဆိုးကြတယ်เนาะကျွန်တော်တို့အဲ့တော့ဒီမှာဗာတွေ့ရလို့ဆိုတော့ဒါကိုကောင်းကင်နတ်ဖျားမိဖျားမာလို့ခေါ်တယ်အဲ့ဒီမိဖျားမာကြီးကခုနတူရကီကကိုးကွယ်တဲ့အာတမစ်ကလည်းကောင်းကင်မိဖျားမာပဲလို့တချို့သော scholar တွေနဲ့တမိုင်းနေရပြောကြတယ်အချို့လည်းမဟုတ်ဘူးလို့ပြောသူလို့ဟုတ်တယ်လို့လည်းပြောအရေးတော့မကြီးပါဘူးဒါပေမဲ့လည်းဘဝတုဒ္ဒအနေနဲ့ပြောပြတာเนาะကျွန်တော်တို့ကျမ်းစာထဲမှာလည်းဒီ partial နိုင်ငံကိုအုပ်ဆိုးတဲ့ partial နိုင်ငံမှာเนาะအုပ်ဆိုးတဲ့ရှင်ဘုရင်တရက်မှာသူ့ရဲ့မိဖုရားကိုရွေးဖို့အတွက်အေးတထာဆိုတဲ့အမျိုးသမီးတွေကိုသူ့မိဖုရားအနေနဲ့သူရွေးလိုက်တယ်အဲ့အေးတထာရဲ့နာမည်အရင်းကတကယ်တော့ဟတ်တတလို့ခေါ်တယ်เนาะဟတ်တတဆိုတဲ့အမျိုးသမီးတွေကိုသူ့ဘယ်လိုနာမည်ပြောင်းလိုက်လဲဆိုတော့ Esther လို့နာမည်ပြောင်းလိုက်တယ်เนาะအေးတထာပေါ့เนาะမြန်မာလို့ဆိုအေးတထာဒီ Esther ဆိုတာလေအများကတော့ဘယ်လိုပြောကြလဲဆိုရင်သူ့ရဲ့တမိုင်းနဲ့ history ပါဒီနာမည်ဟာဒီအမျိုးသမီးလေးရဲ့နာမည်ကအရင်တော့က Israel မှာတော့ဟတ်တတလို့ခေါ်တယ်ဒါ Hebrew နာမည်ပေါ့နော်ဒါ Hebrew စကားဆိုရင်ပြောချင်တာဒါပေမဲ့ Hebrew နာမည်ကတော့ဟတ်တတဖြစ်ပေမဲ့သူ့ကိုရှင်ဘုရင်ရဲ့ဘုရင်မအနေနဲ့တင်ပြောင်းလိုက်တဲ့အချိန်မှာသူတို့တိုင်းပြည်ရဲ့နာမည်ပြောင်းတယ်အဲ့ဒီတုန်းကပေရတိနိုင်ငံအုပ်စိုးတယ်ပေရတိဆိုတာ Parsha အဲ့တော့အဲ့ဒီ partial ရဲ့အုပ်ဆိုးတဲ့အတွက်အဲ့ခါမှာနာမည်ပြောင်းလိုက်တယ် partial နာမည်အဲ့ဒါကတော့အေးတထာဆိုပြီးပြောင်းလိုက်တယ်အဓိပ္ပာယ်ကိုတော့နာမည်ကိုတော့အဓိပ္ပာယ်ဓာတ်လိုက်ပြန်ရင်တော့ကျယ်လို့ခေါ်တယ် star ပေါ့ဒါမှလည်းအဲ့ဒီနာမည်ကလည်းကောင်းကင်နတ်ဖျားမရဲ့နာမည်ပဲเนาะဒါဟာကောင်းကင်နတ်ဖျားမ Easter ဆိုတဲ့နတ်ဖျားမရဲ့နာမည်ပဲဆိုတာကိုလည်းကျွန်တော်ပြန်သိရတယ်ဒါကြောင့်မို့လို့ဘာသိရလဲဆိုရင်ကောင်းကင်မှာရှိတဲ့နတ်ဖျားတွေနတ်ဖျားတွေဟာသူတို့ရဲ့နိုင်ငံအလိုက်မတူကြပါဘူးဥပမာအီဂျစ်မှာရှိတဲ့သူတွေကဘာကိုကိုးကွယ်လဲဆိုတော့ရဖျားကိုကိုးကွယ်ရအေရဆိုတာရှိအဲ့ဒီရဖျားကလည်းကောင်းကင်နတ်ပဲသူတို့ဟာသူဟာနတ်ဖျားတွေတော်တော်များများရဲ့ခေါင်းဆောင်ကြီးနော်နတ်ဖျားတွေရဲ့တော်တော်များများထက်ပို့ပြီးတော့အဆင့်မြင့်ပြီးပို့ကြီးမြတ်တယ်အဲ့ဒါတွေကလည်းကောင်းကင်တပံပြတ်တွေပဲဒါဒီအလုံးကကောင်းကင်နတ်တွေအီဂျစ်မှာလည်းအခြားဖျားတွေအများကြီးရှိတယ်နော်ကျွန်တော်တို့ဒီဟို Egypt God လား God of Egypt ဆိုတာအဲ့လိုမျိုးရုပ်ရှင်တွေကိုကျွန်တော်ကြည့်တဲ့အခါဒီမှာလည်းဘာတွေ့ရလဲဆိုလို့ရှိရင်အဲ့ထဲမှာ Egypt နဲ့ဘုရားတွေအကြောင်းအများကြီးပါတယ်မောရှေကိုဘုရားသခင်ကအဲဂုတုမှာနမိတ်လက္ခဏာ10မျိုးပြခိုင်းတော့ကလည်းဒီနမိတ်လက္ခဏာ10ခုစလုံးကအလကားပြတာမဟုတ်ပါဘူးဟာရောဘီရင်ကြောက်ရွံ့အောင်ပြတာမဟုတ်ပါဘူးဘုရားသခင်ဟာမောရှေလုတ်ခဲ့တဲ့နမိတ်လက္ခဏာအလုံးကအလကားမလုပ်နမိတ်လက္ခဏာတွေကအပျော်လုတ်တာမဟုတ်ပါဘူးနမိတ်လက္ခဏာတွေကလူတွေကိုခေါင်းမာနေတဲ့သူတွေကိုပြောင်းလဲအောင်လုပ်တာလည်းမဟုတ်အဲ့လောက်ပဲမဟုတ်ဟုတ်တော့ဟုတ်တယ်အဲ့ဒါလည်းပါတယ်အဲ့လောက်လည်းပါတယ်ဖာရောဘုရင်ကိုလည်းမပြောင်းလဲနိုင်သေးဘူးဆိုတာလည်းဘုရားကသိတယ်ဒါပေမဲ့လုတ်ခိုင်းတယ်
အဲ့ဒီ miracle ကိုဘုရားဘာလုပ်လဲဆိုတော့ဘာကြောင့်လုပ်လဲဆိုတော့ကျမ်းစာတစ်ခုဒီလိုပြောတယ်ထွမြောက်ရာအခန်းကြီး7မှာအငယ်7မှာထွမြောက်ရာ7အငယ်7မှာအကြောင်းမူကားယနေ့ညတွင်အဲဂုရုပြည်ကိုငါသည်ထုတ်ချင်းခတ်သွား၍အဲဂုရုပြည်၌ရှိသောသူတို့ဤတားဦးများနှင့်တရိတ်ဆန်တို့ဤတားဦးအပေါင်းတို့ကိုဒဏ်ခတ်၍အဲဂုရုပြည်ဤဖျားတို့ကိုတရားစီရင်မည်ဘာပြောလဲအေဂုတုပီရဲ့ဖျားတို့တရားစီရင်မယ်ဒီပြဒါလေးကိုကာလာတာတာပါအေဂုတုပီဖျားတို့ကိုတရားစီရင်မယ်အဲ့တော့အေဂုတုအီဂျစ်မှာလည်းအီဂျစ်ဂေါ့ပ်တွေရှိတယ်နတ်ဖျားတွေရှိတယ်ထာဝရဖျားဘာပြောလဲဆိုတော့ငါဒီအာကာသနေပင်မှာရှိတဲ့ခြေလင်းနေတဲ့ဒီနတ်ဖျားတွေကိုငါအခုဘာလုပ်တော့မလဲဆိုတော့ငါတရားစီရင်မယ်အဲ့တော့သူတို့ကမြေကြီးကိုခြေလှယ်ထားတယ်မြေကြီးမှာဖျားမီရာကယ်လုပ်ချလိုက်တဲ့အချိန်မှာဟိုကောင်းကင်မှာအဖက်သွားဖြစ်တယ်သူတို့တွေလောက်ခွင့်မရှိတော့ဘူးเนาะဒါကြောင့်မောရှိမြေကြီးမှာပြသမြ miracle signs and wonder နမိတ်လက္ခဏာတွေဟာတကယ်တမ်းတော့ spiritual warfare ဖြစ်တယ်မြေကြီးမှာလုပ်တဲ့နမိတ်လက္ခဏာတွေကျွန်တော်မြန်မာနိုင်ငံမှာအရင်တုန်းကနိုင်ငံခြားကနေလာပြီးတော့အေးဝင်ကလေးတရားလာဟောတဲ့အနာရောဂါငြိမ်းချင်ဆရာကြီးတွေနဲ့ကျွန်တော်တွေ့ဘူးတယ်တွေ့တဲ့အခါမှာမလေးရှားနိုင်ငံမှာပေါ့အဓိကတော့เนาะဆရာကြီးတွေကဘာကျော်ဆရာကြီးတွေမြန်မာနိုင်ငံမှာသူတို့လာပြီးတော့အနာငင်းချင်းတရားဟောပွဲလုပ်တဲ့အချိန်မှာလာသည်မယောဂတွေဒီအားလုံးပျောက်သွားတာတော့မဟုတ်ပျောက်တော့ပျောက်တယ်အများကြီးလည်းပျောက်သွားတယ်မပျောက်ဘဲကြံခဲ့တဲ့သူတွေလည်းအနှဲငယ်ရှိတယ်ဒါပေမဲ့သူတို့ဒီလိုအနာငင်းချင်းတရားဟောပွဲဘာလို့လာလုပ်တာလဲသူတို့ဘာပြောပြလဲဆိုတော့နံပါတ်1ကတော့လူတွေကယ်တင်ခြင်းရဖို့အတွက်နံပါတ်2ကတော့ယောဂဆိုတာတော့ဆေးကုပြီးပျောက်တဲ့ယောဂတွေလည်းအများကြီးရှိတယ်စေးတောက်ပြီးပျောက်သွားတဲ့ယောဂာကြီးလည်းအများကြီးရှိတယ်ဒါပေမဲ့ဘာဖြစ်လို့အနာယောဂာငြင်းချင်းတကိုးပြပြီးအင်္ဂလိပ်တရားဟောရတယ်လဲဆိုတော့ဆရာကြီးကပြောတယ်နိုင်ငံမှာရှိတဲ့ miracle ကိုမယုံကြည်စေတဲ့မျက်စိကွယ်ထားတဲ့နတ်ဆိုးကငါဆုံးမဖို့ဖြစ်တယ်ဝိညာဉ်မျက်စိပိတ်ဆို့ထားတဲ့လူတွေရဲ့မျက်စိကွယ်လူတွေဟာ religion spirit လူတွေဟာဖျားသခင်ရဲ့အသက်ရှင်ခြင်းကိုကိုယ်တိုင်ကိုယ်ချက်မြင်ရပြီဘုရားသခင်တက်နိုင်နေဆိုတာမသိကြအောင်အဲ့ဒီအရာကြီးကို breakthrough လုပ်ဖို့အတွက်ဒါောင်းကဒါကြောင့်ကအနာယောဂငြိမ်းခြင်းအေဝံဂေလိတရားဟောရခြင်းဖြစ်တယ်လို့ဇာကြီးကပြောတယ်အာမင်ဒါကြောင့်မလို့ကျွန်တော်တို့ကနားလည်ရမှာဗာလဲဆိုလို့ရှိရင်လောက်တမြ miracle miracle demonstration တိုင်းရဲ့နောက်ကိုရမှာဗာရှိလဲဆိုလို့ရှိရင်ဘုရားသခင်ဟာသူလှုပ်ခြင်းနဲ့ဝိညာဉ်တိုက်ပွဲတွေရှိတယ်ဒါကြောင့်မောရှိကပြောတယ်ဒီမှာကြည့်အောင်တချို့ကလေဟာဆရာလေအနာယောဂငြင်းချင်းကောင်းတာဗောအနာယောဂငြင်းချင်းလုပ်တယ်ဆိုတာလူတွေလည်းကျမ်းမာခြင်းရတယ်ဝိညာဉ်တိုက်ပွဲလည်းဖြစ်တယ်ကောင်းတာဗောအမေတချို့နမိတ်လက္ခဏာတွေတော့မလုပ်နဲ့ဗျာမရပါဘူးဖျားသခင်ခိုင်းရင်တော့အကုန်လုပ်ရမယ်ကျွန်တော်တို့ဟာလူတွေနှစ်သက်တာလိုက်လို့မလိုက်လို့လူတွေနှစ်သက်တာကိုလိုက်လို့တဲ့ဖျားလူတွေဖြစ်လို့မရလူတွေသဘောကျတာတွေကိုပဲဖျော်ဖြေတဲ့ prophet တွေဖြစ်လို့မရလူတွေသဘောကျတာတွေပဲလိုက်ပြောပြတဲ့ prophet လုပ်လို့မရလူတွေသဘောကျတာတွေကိုပဲ suit down ပေးတဲ့ prophet ဖြစ်လို့မရဖျားမိုင်မာရီတိုင်းလို့ရပါဘူးလို့ဒါဝိညာဉ်တိုက်ပွဲဖြစ်တယ်အဲ့တော့မောရှေကအဲဂုတုရောက်တဲ့အခါမှာဘာပဲပြောပြောဟီးလင်းလေးပါလိမလို့မောရှေကအဲဂုတုရောက်တဲ့အချိန်မှာအစ္စရေးတွေစင်းရဲနေတယ်အလုတ်ကလေးပါလိအစင်ပြေလာဖို့ပရောဖက်လေးပါလိပြုတ်ပြီးနီလန်းလေးပါလိအိုင်ဒီယာလေးပါလိကွန်ဖရင့်လေးပါလိ तू မလို့အဲဂုတုရောက်တဲ့အခါမှာဘာလုပ်လိုက်လဲဆိုတော့တနိုင်ငံလုံးစီးပွားလုပ်လို့မရတော့တဲ့အထိမောရှေနမိတ်လက္ခဏာပြလိုက်တယ်မြစ်ကြီးကသွေးဖြစ်သွားလူတွေဟာစီးပွားလုပ်လို့မရတော့မောရှိဘာလုပ်လိုက်လဲအိန္ဒိယမှာမောရှိရှိတဲ့အတွက်ဘုရားပြောတယ်ဒီညမှာငါဘာကိုစီးရင်မလဲအီဂျစ်မှာရှိတဲ့တားဥတွေသိမယ်တရိတ်ဆန်တားဥတွေသိမယ်တရိတ်ဆန်တွေသိမယ်ကြည့်ဦးမောရှိရောက်တာတော်တော်ဒုက္ခရောက်သွားတယ်ဟိုကမောရှိတယောက်အီဂျစ်ပြန်လာတာနိုင်ငံမှာအကုန်လုံးကမောက်ကမဖြစ်တယ်ဒါပေမဲ့အဲ့ဒါဟာမတော်တဆဖြစ်တာမဟုတ်ပါဘူး spiritual warfare ကြောင့်ဖြစ်တာဝိညာဉ်တိုက်ပွဲကြောင်းဖြစ်တာ။ညသိရင်ကျွန်တော်နားလဲစေချင်တာ။တချို့သောပြဿနာတွေဟာဝိညာဉ်တိုက်ပွဲရဲ့အောက်မှာဖြစ်ပျက်နေတဲ့လက္ခဏာတွေဖြစ်တယ်။ယေရှုကနတ်ဆိုးနေထုတ်လိုက်တော့ဝတ်တွေထဲဝင်တော့ဝတ်တွေတိသွားတယ်။အဲ့ဒါ deliverance ဖြစ်သွားတာ။ဝိညာဉ်တိုက်ပွဲရဲ့အနောက်ကွယ်မှာဘာတွေဖြစ်လဲ။ဝတ်ဝင်းပြူရေးလုပ်တဲ့သူကတော်တော်စိတ်ဆိုးတာ။ယေရှုတော်တော်စိတ်ဆိုးသွားတယ်။ဟုတ်တယ်ယေရှုလူတွေအကြိုက်မလို့လူအနေနဲ့တော့ယေရှုကိုမုန်းတယ်။အမေယေရှုက
လူတွေအကြိုက်လာလှုပ်ဖို့အတွက်မြေကြီးကိုလာခဲ့တာမဟုတ်ဘုရားသခင်ရဲ့နိုင်ငံတော်နဲ့အလိုတော်ကိုမြေကြီးမှာတည်ထောင်ဖို့အတွက်သူလာခဲ့တာအဲ့ဒီကောင်လေးကနတ်ဆိုးလွတ်မြောက်သွားတဲ့အချိန်မှာအဲ့ဒီကောင်လေးကတရားတော်ဟောတော့မြို့ဆယ်မြို့ဒေကပေါ်လီတခုလုံးနိုးထမှုဖြစ်သွားတယ်ဒါဟာလူအကြိုက်မလုပ်ခဲ့လို့ကျွန်တော်တို့ကမောရှိနေရာမှာဆိုရင်ကျွန်တော်တို့ကလူအကြိုက်လုပ်မလားဘုရားအကြိုက်လုပ်မလားကျွန်မောရှိကဘာလုပ်လဲသူလုပ်ခဲ့တဲ့နမိတ်လက္ခဏာ၁၀ခုစလုံးက positive တခုမှမရှိအကုန်လုံး negative တွေပဲလူအနေနဲ့လူဆိုင်နေကြည့်ရင် negative လူဆိုင်နေကြည့်ရင်ကမောက်ကမတွေအကုန်ဖြစ်ကုန်တာမောရှိလုပ်တာဒါပေမဲ့လေမောရှိလုပ်ပြီးနောက်မှာဘုရားကဘာပြောလဲဆိုတော့ငါအဲကုတုကောင်းကင်နတ်ဘုရားတွေအားလုံးငါဆုံးပါမယ်ငါတရားစီရင်မယ်Hallelujah. အဲ့ဒါလည်းပြီးရောအဲ့ဒါလည်းပြီးရောဘာဖြစ်သွားလဲ? Israel တွေအားလုံးထွက်ခွင့်ရသွားပြီ. Israel တွေအားလုံးပြန်လာခွင့်ရပြီ။ဒါကြောင့်ဝိညာဉ်တိုက်ပွဲတွေပြီးသွားတဲ့ခါမှာဘာဖြစ်လဲ? Deliverance ရောက်လာတယ်။လူတွေလွတ်မြောက်ခြင်းရောက်လာတယ်။လူတွေကကျမ်းမာလာတယ်။လူတွေကကြွယ်ဝလာတယ်။လူတွေကဘုရားကိုပို့ချစ်လာတယ်။လူတွေကဘုရားနဲ့သူတို့နဲ့ကြားထဲမှာအစည်းအသားတွေတိတ်မရှိတော့ပို့ပြီးလွတ်လပ်လာတယ်။ဝိညာဉ်စုဂျေစုတွေလွယ်လွယ်နဲ့ရလာတယ်။အခြားသောဘာသာစကားတွေလွယ်လွယ်နဲ့ပြောနိုင်လာတယ်။တချို့ဆရာကျွန်တော်မပြောထွက်ဘူး။ကျွန်တော်ပြောချင်တယ်မရအောင်။ဒီခါလေးကြရင်ဖျားသခင်노ထမှုလုတ်ချင်တဲ့လောက်လုတ်လို့မရအစိတားအချို့တွေရှိလို့ဒါပေမဲ့ဝိညာဉ်တိုက်ပွဲတွေပြီးတဲ့နောက်မှာ breakthrough အပြားကြီးရောက်လာတယ်။ hallelujah hallelujah ဒါကြောင့်ဒီကာလမှာလေမြန်မာနိုင်ငံအတွက်ကြီးကျယ်ဆူတောင်းကြတဲ့သူတွေရှိတယ်။ဒါပေမဲ့ဒီဝိညာဉ်တိုက်ပွဲပြီးတဲ့နောက်မှာကြီးစွာသော miracle လွတ်မြောက်ခြင်းတွေကျမ်းမာခြင်းတွေ노ထမှုတွေ and always signs and wonders ဝိညာဉ်စုဂျေစုတွေအသင်းတော်မှာတွန်းလောင်းလာခြင်းတွေအေဝံဂေလိတရားနဲ့နမိတ်လက္ခဏာနဲ့တွဲပြီးဖြစ်တဲ့노ထမှုတွေအများကြီးမြန်မာနိုင်ငံမှာနေရာယူလာမယ်။ကျွန်တော်တို့ဘာဖြစ်ဖို့လဲဒီကာလမှာပို့စုတောင်းမှုဖြစ်ပါတယ်ဘုရားသခင်ကဒီနေ့မှောင်မိုက်တွေကိုဖယ်ပေးဖို့အမင်္ဂလာတွေကိုဖယ်ပေးဖို့ချိန်ချင်းချိန်စားတွေကိုဖယ်ပေးဖို့အတွက်ကျွန်တော်တို့ဟာအထူးစုတောင်းမှုဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီနေ့မှာတော့ကျွန်တော်ကဏ္ဍအများကြီးကိုတော့ကျွန်တော်၄ခုစလုံး၅ခုစလုံးကိုတော့ကျွန်တော်ရှင်းပြဖို့အချိန်မရဘူးနောက်ပိုင်းနေမှာတော့ဒါ၅ခုစလုံးကိုကျွန်တော်ဆက်ပြီးတော့ရှင်းပြသွားပါမယ်ဒီဝိညာဉ်တိုက်ပွဲနဲ့ပတ်သက်ပြီးတော့ဒါပေမဲ့အထူးသဖြင့်ကျွန်တော်ဒီနေ့မှာနားလည်စေချင်တဲ့အရာကတော့အာကာသကောင်းကင်ရဲ့ဝိညာဉ်တိုက်ပွဲเนาะကောင်းကင်မှာဘသူတွေဘလို့ခြေလဲနေတယ်ဒါကြောင့်မောရှိလဲဘာလုပ်ခဲ့ရလဲနမိတ်လက္ခဏာတကိုးပြခြင်းအဖြစ်အာကာသနယ်ပယ်မှာရှိတဲ့ဝိညာဉ်တိုက်ပွဲကိုသူဝင်ခဲ့တယ်အဲ့ဒါပြီးတဲ့ခါမှာတော့ဘာဖြစ်သွားလဲဆိုတော့လွတ်မြောက်တယ်မောရှိတိုက်တဲ့ခါမှာထူးဆန်းတယ်เนาะကျွန်တော်ဒီမှာထွတ်မြောက်ဝါအခန်းကြီး9ခုကိုကျွန်တော်ကြည့်စေချင်တယ်အဲ့ဒီမှာဘာတွေ့ရလဲဆိုရင်ထွတ်မြောက်ဝါ9အငယ်20ရနေဖတ်မောရှိနဲ့အာယုန်ဒီသာရဖျားမိန်တော်မူသည့်အတိုင်းပြု၍အာရုံဒီဖာရောဘုရင်ရှိသူ၏ကြုံများရှိမှလန်တန်ကိုချီ၍မြေကြီးကိုရိုက်သည်ဖြစ်မြေကြီးရှိသည်များသည့်အသွေးဖြစ်လေ၏မြေ၌ရှိသောငါးတို့သည်လည်းတေကြ၍မြေကြီးနံသောကြောင့်အဲဂုတုလူတို့သည်မြေကြီးကိုမတောက်နိုင်ကြအဲဂုတုပြည်တလျှောက်လုံး၌အသွေးနှံ့ပြားလျက်ရှိလေ၏အဲဂုတုအမျိုးသားနဝိဇ္ဇာအဲဂုတုအမျိုးသားဝိဇ္ဇာဆရာတို့လည်းဝိဇ္ဇာအတက်အာဖြင့်ထိုအတူပြုကြ၏ထာဝရဘုရားမိန်တော်မူသည့်အတိုင်းဖာရောဘုရင်သည်နှလုံးခိုင်မာ၍သူတို့၏စကားကိုနားမထောင်ဘဲနေကြ၏ဒီမှာဘာတွေ့လဲဆိုဘာတွေ့ရလဲဆိုတော့မောရှိနဲ့အာယုံလုတ်တဲ့ miracle ရဲ့နောက်မှာဘသူတွေဆက်ပြီးဒီ miracle ကိုလုတ်တယ်ဝိဇ္ဇာဆရာတွေဆက်လုတ်တယ်နတ်ဝိဇ္ဇာဆရာတွေသုံးကိုယ်အတက်ပညာလုတ်တဲ့ဆရာတွေကဒီ miracle တွေကိုဆက်လုတ်တာကိုတွေ့ရတယ်ပြီးတဲ့ခါမှာကျွန်တော်ထပ်ကြည့်စေချင်သေးတယ်ထွတ်မြောက်ဝါအခန်းကြီး9အခန်းငယ်10မှာဒါလေးကိုဖတ်စေချင်တယ်တပန်ထာဝရဘုရားသည်မောရှိနဲ့အာယုံတို့အားမိန်တော်မူသည်ကဖာရောဘုရင်ကသင်တို့အတွက်ထူးဆန်းသောတကူကိုပြလော့ဟုဆိုရင်သင်၏လန်တန်ကိုယူ၍ရှိတော်၌ခြားလို့ဟုအာယုံအားပြောလို့လှန်တန်သည်လည်းမွေဖြစ်လိမ့်မည်ဟုမိန်တော်မူ၏။မောရှိနှင့်အာရုံသည်ဖာရောဘုရင်ထံသို့သူဝင်၍ထာဝရဘုရားမိန်တော်မူသည့်အတိုင်းပြုသည်ဖြစ်အာရုံသည်ဖာရောဘုရင်အရှိသူတို့၏ကျွန်းများရှိမှလှန်တန်ကိုခြား၍မွေဖြစ်လေ၏။ထိုအခါဖာရောဘုရင်သည်ပညာရှိများပြုစားတတ်သောသူများတို့ကိုခေါ်၍အဲဂုတုအမျိုးဝိဇ္ဇာဆရာတို့သည်ဝိဇ္ဇာအတက်အားဖြင့်ထိုအတူပြု၍မိမိတို့ကြိုင်သောလှန်တံများကိုခြား၍မွေဖြစ်လေ၏သို့တော်လည်းအာယုံဤလှန်တံသည်သူတို့ဤလှန်တံများကိုမျိုးလေ၏ထာဝရဘုရားမိန်တော်မူသည့်အတိုင်းဖာရောဘုရင်သည်နှလုံးခိုင်မာ၍သူတို့ဤစကားကိုနားမထောင်ဘဲနေ၏ဒီမှာဘာတွေ့ရလဲမောရှိအာယုံနဲ့အတူဟိုဘက်မှာရှိတဲ့ဝိဇ္ဇာဆရာအီဂျစ်ရဲ့ဝိဇ္ဇာဆရာတွေနဲ့တကိုးပြိုင်ကြတယ်နတ်ပါဝါပြိုင်ကြတာကိုတွေ့ရတယ်ဒါသည် spiritual warfare ဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကတစ်ခါတစ်ခါမှာယုံကြည်သူတွေဘုရားသခင်ရဲ့ prophet တွေဘုရားလူတွေဟာမေရကတကူပြနမိတ်လက္ခဏာလုတ်တဲ့ခါမှာတချို့ကဘာအကျိုးရှိလို့လုတ်တာလဲဘာအတွက်လုတ်တာလဲကျွန်တော်တို့တခါလေကြာရင်သဘောမပေါက်ပါဘူးတချို့အရာတွေကဝိညာဉ်နယ်ပယ်မှာရှိတဲ့ကျွန်တော်တို့ဘုရားသခင်ကလူတွေကိုငွေရေးကြေးနဲ့ပတ်သက်ပြီးကောင်းကြီးရဖို့ဆူတောင်းခိုင်းတယ်ဘုရားသခင်ကကျွန်တော်တို့ကို science and wonder တွေလုတ်ခိုင်းတယ်အနာငိမ့်ချင်းတွေလုတ်ခိုင်းတယ် supernatural တွေကိုလုတ်ခိုင်းတဲ့အခါတွေမှာအချို့တွေကဘာလို့လုတ်လဲဆိုအောင်နားမလဲဘူးဒီအရာတွေရဲ့နောက်ကွယ်ရမှာ spiritual warfare ဝိညာဉ်တိုက်ပွဲဆိုတာရှိတယ်ဒီနေရာရဲ့နောက်ကွယ်ရမှာ
ဆင်းရဲခြင်းကိုတွန်းလှန်တဲ့ဆင်းရဲခြင်းကျင့်စာကိုခြေဖြတ်တဲ့ spiritual warfare ဆိုတာရှိတယ်။ဒီအရာရဲ့နောက်ွယ်ရာမှာဆင်းရဲခြင်းနဲ့လူသားတွေကိုချီနှောင်ထားတဲ့နတ်ဆိုးကိုတိုက်ထုတ်ခြင်းနဲ့ဆိုင်တဲ့ဝိညာဉ်တိုက်ပွဲဆိုတာရှိတယ်။ခါလိကျကျွန်တော်တို့ကလူရှိမှနားထောင်လို့ကောင်းတဲ့ဆူတောင်းချက်တွေနဲ့တောင်းပြမှဝိညာဉ်တိုက်ပွဲလို့ထင်တာမဟုတ်ဘူး။ spiritual warfare ဆိုတာ miracle ကို demonstrate လုပ်လိုက်တာ။ဘာအကျိုးရှိလို့လဲ။လှန်အောင်ပြစ်ချတာမွေးဖြစ်သွားတယ်။မွေးကိုပြန်ယူတာပြန်ပြီးတော့လှန်ဖြစ်သွားတယ်။ဒီຢာတွေကဘာအကျိုးရှိနိုင်မလဲ။ဘာမှအကျိုးမရှိနိုင်ပါဘူး။ဒါပေမဲ့လည်းဘုရားသခင်ကဝိညာဉ်တိုက်ပွဲအချို့တွေကိုလုပ်ခိုင်းတယ်။ဒါတွေကိုလုပ်တာဟာ spiritual warfare ဖြစ်ပါတယ်ဘုရားကြီးကနောက်ဆုံးမှာတော့ပြောသွားတယ် Egypt နယ်ပယ်ကြီး Egypt နိုင်ငံလုံးကြီးကိုခြေလှယ်နေတဲ့ Egypt ကဘုရားတွေကတရားစီရင်ဖို့ဖြစ်တယ်သူတို့ကဆုံးမဖို့ဖြစ်တယ်သူတို့ကတရားစီရင်ဖို့ဖြစ်တယ်လို့ပြောတယ်ဒါဆိုရင်ဒီမှာဘာတွေ့ရလဲ territorial spirit เนาะဒေသတွေနိုင်ငံတွေမြို့တွေကိုအုပ်ချုပ်တဲ့နှက်တွေဆိုတာရှိတယ်ကောင်းကင်နှက်တွေရှိတယ်ဆိုတာသိရပါတယ်ဒီအရာဒီ spiritual warfare ဖြစ်ပါဒါကြောင့်ယုံကြည်သူများငါတို့စစ်တိုက်၍တုံးဆွဲသောလက်နက်သည်ဇာတိပဂတိလက်နက်မဟုတ်ပါဘူး။ဖျားသခင်ရဲ့တကောအားဖြင့်ဖြိုမဲ့လက်နက်ဖြစ်ပါတယ်။အဲကျွန်တော်တို့ဒီကာလမှာပို့ဆူတောင်းဖို့ပို့နားလေဘုရား။ဖျားရှင်ရဲ့တကောတော်ဒီဟာနဲ့ကျွန်တော်ဆူတောင်းရမယ်။ဖျားသခင်ရဲ့တကောတော်ကိုချီးညားရမယ်။အေဖတ်6စနစ်မှာပြောသလိုပဲအေဖတ်အခန်းကြီး6အငယ်စနစ်မှာငါတို့ဒီအသွေးအသားရှိသောယန္တုတို့နဲ့စိုင်ပြိုင်တိုက်လှန်ရကြသည်မဟုတ်။အထွတ်အမြတ်တို့နဲ့၎င်းအာနာဇတ်တို့နဲ့၎င်းလောကီမှောင်မိုက်ကိုအစိုးတရားပြုသောမင်းတို့နဲ့၎င်းမိုးကောင်းကင်နိုင်နေသောနတ်ဆိုးတို့နှင့်၎င်းစိုင်ပြိုင်တိုက်လည်ရကြတယ်။ဒါကြောင့်ကျွန်တော်ဒီနေ့မှာတော့အာဂါဒတိုက်ပွဲเนาะအာဂါဒနေပဲဝိညာဉ်တိုက်ပွဲနဲ့ပတ်သက်ပြီးကျွန်တော်ဝင်ခဲ့ကြပါတယ်။နောက်ရက်များမှာလည်းကျွန်တော်ကျမ်းစာတင်နိုင်ပါလေ။နောက်ထပ်အဆင့်တွေအကြောင်းကျွန်တော်ဆက်ပြီးရှင်းပြပါမယ်။ဒါကြောင့် Cosmic Level Spiritual Warfare မှာတော့ကျွန်တော်ပြင်ဆင်ထားတာတော့၅ခုရှိပြီမဲ့ဒီနေ့မှာတော့တစ်ခုကိုကျွန်တော်ဝင်ခဲ့ပါတယ်။ရောက်တိုင်းကောင်းကြီးဖြစ်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ဆူတောင်းခြင်းနဲ့ချိန်ပေးပါဝိညာဉ်တိုက်ပွဲဝင်ပါမြင်ရတဲ့နေပယ်မှာပဲမဖြေရှင်းပါနဲ့မမြင်ရတဲ့နေပယ်မှာ spiritual warfare သွားပါဖျားရှင်နဲ့အတူတူဒါကိုဖြေရှင်းပါဝိညာဉ်တိုက်ပွဲဝင်ရအောင်လို့ရောက်တိုင်းအောင်အားပေးရင်နဲ့တိုက်ပွဲအစစ်ဟာမမြင်ရတဲ့နေပယ်မှာပါဆိုတော့ကျွန်တော်ပြောရင်းနဲ့ကျွန်တော်ဒီနေ့နှုတ်ကပတ်တော်ကိုအဆုံးသတ်ချင်ပါတယ်ရောက်တိုင်းအသက်တာပေါ်မှာဖျားရှင်အထူးပဲကောင်းချီးပေးပါစေ